မြန်မာနိုင်ငံသူနိုင်ငံသားပေါင်းဘေးအန္တရာယ်တွေတွေကကင်းဝေးပြီးကိုယ်စီနှစ်ပါးလုံခြုံအေးချမ်းကြပါစေလို့ PPTV ဖွဲ့သားတွေကဆုတောင်းမြတ်တာပို့သားလိုက်ရပါတယ်။ခုချိန်ကစပြီး PPTV သတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျမနေကြည်ပါရှင်။ဒီကနေ့ဇူလိုင်လ22ရက်နေ့သတင်းလာနေအတွက်တင်ဆက်ပေးခြင်းတဲ့သတင်းကောင်းစီတွေကတော့တပိတ်ချင်းမြို့နယ်ကအကြက်ဖက်စစ်တပ်ရဲ့အင်းနက်တာဝါတိုင်းစခန်းကိုတိုက်ပိုက်ရရှိခဲ့တယ်လို့ကာကွယ်ရေးဝန်ကြီးဌာနကထုတ်ပြန်လိုက်တဲ့သတင်းအထူးစစ်စင်ရေးတပ်ဖွဲ့ SOF တီထောင်ချင်း3နှစ်ပြည့်ဖြစ်ကာကွယ်ရေးဝန်ကြီးဌာနကဂုံပြူတဝလပေးပို့တဲ့သတင်းခမီးလူမျိုးများအပြစ်မဲ့ပြည်သူ9ဦးကိုအကြက်ဖက်စစ်တပ်လက်ပါစီတွေကအကြောင်းမဲ့ဖမ်းဆီးတပ်ဖြတ်ခဲ့တဲ့သတင်းကပလက်မျိုးမှာအကြက်ဖက်စစ်ကောင်စီရဲ့မျိုးမရဲစခန်းမှာဒုတိယတအူ CDF ကပလက်ထံလက်နက်နဲ့အလင်းဝင်လာတဲ့တွင်မြောင်းမြို့နယ်တန်ခါတော်တွေကအကြက်ဖက်စစ်ကောင်စီကိုပတ္တနေကုစနာကန်ဆောင်တပိတ်မှောက်တဲ့တွင်နဲ့ဒီနေ့တွင်မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်တော်လိုင်းစနပြလူထုတပိတ်တွင်နေပဲဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးခြင်းတဲ့တွင်ကတော့တပိတ်ချင်းမြို့နယ်ကအကြက်ဖက်စစ်တပ်ရဲ့အင်းနက်တာဝါတိုင်းစခန်းကိုတိုက်ပိုက်ရရှိခဲ့တယ်လို့ကာကွယ်ရေးဝန်ကြီးဌာနကထုတ်ပြန်လိုက်တဲ့တွင်မှာမန္တလေးတိုင်းတပိတ်ချင်းမြို့နယ်အတွင်းကအကြက်ဖက်စစ်တပ်ရဲ့အင်းနက်ရွာတာဝါတိုင်းကုန်းစစ်စခန်းနဲ့စစ်ဆေးရေးဂိတ်ကိုတိုက်ခိုက်သိမ်းပိုက်ရရှိခဲ့တယ်လို့မြို့သားညီညွတ်ရေးဆိုရာကာကွယ်ရေးဝန်ကြီးဌာနကဇူလိုင်လ22ရက်နေ့ညမှာတွင်ထုတ်ပြန်ထားပါတယ်အဆိုပါအကြက်ဖက်စစ်တပ်ရဲ့အင်းနက်တာဝါတိုင်းစခန်းနဲ့စစ်ဆေးရေးဂိတ်ကိုအမှတ်၁စစ်သေးတာမန္တလေး PD ရဲ့တာဝန်ခံရုံးကုကဲမှုလက်အောက်ရှိအမှတ်၃အထူးလှုပ်ရှားရေးတရင်တိုင်းဒရုံအဖွဲ့နဲ့တပိတ်ချင်းမြို့နယ်ပကဖားတို့တိုက်ခိုက်သိမ်းပိုက်ရရှိခဲ့တာပါအကြက်ဖက်စစ်တပ်ကလေကြောင်းတိုက်ခိုက်မှု၂ကြိမ်ပြစ်ကူပေးခဲ့တော့လဲတာဝါတိုင်းကုန်းစစ်စခန်းနဲ့စစ်ဆေးရေးဂိတ်ကိုသိမ်းပိုက်ရရှိကအကြက်ဖက်စစ်ကောင်စီတပ်ဖွဲ့ဝင်အလောင်း၈လောင်းစစ်တုံးပန်း၈ဦးရရှိခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်အဆိုပါစကန်သိန်းတိုက်ပွဲအတွင်းအကြက်ဖက်စစ်ကောင်စီထံမှလက်နက်ငယ်23လက်ကြီမျိုးစုံ3,396တောင်းလက်ပစ်ပုံ၄လုံး၈ထမိုင်းတစ်လုံးကြီပေါင်း69ပေါင်းတင်းစီရမိခဲ့တယ်လို့ပြည်သူ့ကာကွယ်ရေးတပ်မတော် PDF စစ်ရုံးချုပ်ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ဆက်လက်တင်ဆက်ပေးခြင်းတဲ့တွင်ကတော့အထူးစစ်ဆေးရေးတပ်ဖွဲ့ SOF တီထောင်ချင်း3နှစ်ပြည့်ဖြစ်ကာကွယ်ရေးဝန်ကြီးဌာနကအကုန်ပြုတ်တုံလွားပေးပို့တဲ့တွင်မှာတောင်ပိုင်းစစ်စစ်သားရဲ့အထူးလက်ရုံးတပ်ဖွဲ့ဖြစ်တဲ့ B29,999 အထူးစစ်ဆေးရေးတပ်ဖွဲ့ SOF တပ်ဖွဲ့တီထောင်ချင်း3နှစ်ပြည့်တဲ့ဇူလိုင်လ22ရက်နေ့မှာမြို့သားညီညွတ်ရေးဆိုရာကာကွယ်ရေးဝန်ကြီးဌာနကအကုန်ပြုတ်တုံလွားပေးပို့လိုက်ပါတယ်တဝင်လွားထဲမှာ၃နှစ်တာကာလအတွင်းအသက်ခန္ဓာဘဝတို့ကိုပိတ်ဆက်သွားတဲ့ပြည်သူတွေကောင်းများကိုလေစာဥညစ်တယ်ဆိုတာနဲ့အစစ်စင်သောကိုယ်ကျမှုများနဲ့ရဲဘော်တဦးချင်းစီတိုင်းရဲ့ခိုင်မာပြတ်သားသောတော်လိုင်းရည်တည်ချက်များရန်သူတက်ကိုဆက်ဆက်တမန်တိုက်ခိုက်ချိန်မုံမှုများအတွက်လည်းအထူးခုံယုံမိတယ်လို့ဖော်ပြထားပါတယ်ဒါအပြင်စစ်စင်ရေးကြီးများအတွက်ရဲဘော်များအားလုံးအဆင်သင့်ဖြစ်နေမယ်လို့ယုံကြည်ရဲဆိုပြီးတော့လည်းကာကွယ်ရေးဝန်ကြီးဌာနကပြောပါရယ်အထူးစစ်စင်ရေးတပ်ဖွဲ့ SOF ကို2021ခုနှစ်ဇူလိုင်လ22ရက်နေ့မှာစတင်ဖွဲ့စည်းတာဖြစ်ပြီးတော့2021ခုနှစ်စက်တင်ဘာလ9ရက်နေ့ပြည်သူ့ခုခံတွန်းလှန်စစ်စတင်ခဲ့တဲ့အချိန်ကစလို့မျိုးပြစီရေးတွေဖြစ်တဲ့ပြန်လွှားအောင်နန်းထိုင်အောင်စစ်စင်ရေးတွေကိုရန်ကုန်အေရဝတီပဲခူးနဲ့မွန်ပြည်နယ်တို့မှပြုလုပ်ခဲ့တာဖြစ်ပါတယ်အဲ့ဒီလိုပြုလုပ်ခဲ့မှာလေမြို့ရင်းစစ်စီရဲ့ဖြစ်နေ62ကြိမ်အထိဆောင်ရွက်ခဲ့တာဖြစ်ပြီးတော့ရန်သူတပ်သား101ဦးအထိချိန်မုံနိုင်ခဲ့တယ်လို့သိရပါတယ်ကျေးလက်စစ်စီရဲ့အလေးဖြင့် KNNA ဒုံးတက်များနဲ့ပူးပေါင်းပြီးတော့တိုက်ပွဲပေါင်း84ကြိမ်ဆင်နွှဲခဲ့ပါတယ်ရန်သူတပ်ရဲ့ထိုင်စကန်99အထိတိုက်ခိုက်သိမ်းပိုက်နိုင်ခဲ့သလို၃နှစ်တာတိုက်ပွဲအတွင်းရန်သူတေဆုံး249ဦးစစ်တုံးပန်း150ကျော်ဖမ်းဆီးသိမ်းဆီးရရှိခဲ့ပြီးတော့လက်နက်မျိုးစုံ300ကျော်သိမ်းဆီးနိုင်ခဲ့ပါတယ်။အထူးစစ်ဆေးရေးတပ်ဖွဲ့ SOF အနေဖြင့်ကျေးလက်စစ်ဆေးရေးတိုက်ပွဲများအား KNN နဲ့တော်လိုင်းပူပေါင်းတပ်ဖွဲ့များနဲ့အတူပူပေါင်းပြီးကရေပြည်နယ်မွန်ပြည်နယ်နဲ့တင်းလာရီဒေသများမှာတော်လိုင်းပြီးဆုံးအောင်မြင်တဲ့အထိဆက်လက်တိုက်ပွဲဝင်သွားမှာဖြစ်ပြီးတော့ရန်ကုန်ကိုဦးတည်လျက်မျိုးသိန်းတိုက်ပွဲများအောင်မြင်တဲ့အထိစွမ်းခုဆက်လက်ကြိုးပမ်းဆောင်ရွက်နေတဲ့ဆိုပြီးတော့လည်းပြည်သူတွေကိုအသိပေးထုတ်ပြန်ထားပါတယ်
ခုတင်ဆက်ပေးမှာကတော့ခမီးလူမျိုးအပြစ်မဲ့ပြည်သူခုနှစ်ဦးကိုအကြမ်းဖက်စစ်ကောင်စီတပ်လက်ပါစီတွေကအကြောင်းမဲ့ဖမ်းဆီးတပ်ဖြတ်ခဲ့တဲ့တဲ့လေးမှာရခိုင်ပြည်ပူတီတောင်မြို့နယ်ကန်ဒီကယ်ဆယ်ရေးစခန်းမှာခမီးလူမျိုးအပြစ်မဲ့ပြည်သူခုနှစ်ဦးကိုအကြမ်းဖက်စစ်တပ်ကတင်နန်းပေးပြီးလက်နက်တပ်ဆင်ပေးထားတဲ့အကြမ်းဖက်စစ်တပ်လက်ပါစီတွေကတပ်ဖြတ်လိုက်တယ်လို့အရခတတော်အေးကထုတ်ပြန်လိုက်ပါတယ်ပူတီတောင်မြို့နယ်အမှတ်လေးရက်ွက်ကန်ဒီကယ်ဆယ်ရေးစခန်းမှာနေထိုင်တဲ့ခမီးလူမျိုးခုနှစ်ဦးကဇူလိုင်လ16ရက်နေ့မနက်7:00နာရီမှာမြစ်ချိုးရံအတွက်ထွက်သွားရကနေပြန်လည်မရောက်ရှိတော့တာကြောင့်အရခတတော်ကိုတရင်ပေးပို့လာတဲ့အတွက်တဖက်ဝင်နေတဲ့ဂန္ဒီရွာသားတွေစုပေါင်းပြီးရှာဖွေခဲ့ရာတပ်ဖြတ်ခံထားရတဲ့အလောင်းတွေကိုတွေ့ရှိခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်အရခတတော်အေးကအသက်ခံရသူတွေကဝမ်းရည်အတွက်ဟင်းရှားကြစေအတွင်အကြမ်းဖက်စစ်တပ်ရဲ့လက်ပါစစ်တွေကတပ်ဖြတ်ခံရတဲ့ဆိုရနဲ့တေဆုံးသွားတဲ့ပြည်သူတွေရဲ့အလောင်းတွေကိုကောင်းမွန်စွာမြေမြုပ်တကြိုပေးခဲ့တယ်လို့လိုအပ်တဲ့ကူညီတွေကိုလည်းပေးအပ်ခဲ့တယ်လို့အတည်ပြုထားပါတယ်ဒါအပြင်အကြမ်းဖက်မှုကျူးလွန်သူတွေကိုအရခတတော်မှအမြန်ဆုံးရှာဖွေဖော်ထုတ်ပြီးအရေးယူသွားမှာဖြစ်တယ်လို့လည်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်ဆက်လက်တင်ဆက်ပေးမယ့်သတင်းကတော့ကမ်ပလက်မြို့မှာအကြမ်းဖက်စစ်ကောင်စီရဲ့မြို့မရဲစခန်းမှာဒုတိယတပ်တဦး CDF ကမ်ပလက်ထံလက်နက်နဲ့အလင်းဝင်လာတဲ့သတင်းမှာချင်းပြည်နယ်ကမ်ပလက်မြို့နယ်မှာအကြမ်းဖက်စစ်ကောင်စီရဲ့မြို့မရဲစခန်းမှာဒုတိယတပ်ဦး CDF ကမ်ပလက်ထံလက်နက်နဲ့အလင်းဝင်လာခဲ့တယ်လို့ချင်း Defense Force ကမ်ပလက်ကဒီကနေ့မှသတင်းထုတ်ပြန်လိုက်ပါတယ်။ရန်သူရဲစခန်းမှာတာဝန်ကျနေတဲ့အလင်းဝင်ဒုတိယတပ်ဟာဇူလိုင်လ18ရက်နေ့မှာ PA-63 တနက်တလက်ကြီအတောင့်30ကြီနှစ်ခုဆက်တရေစကားပြောဆက်တလုံးတို့ကိုယူဆောင်လာကဗတ်ပြောင်းခိုလုံခဲ့တာပါကပ်ပလက်မြို့နယ်အတွင်းမှာရှိတဲ့အကြမ်းဖက်စစ်ကောင်စီလက်အောက်ခံတပ်ဖွဲ့ဝင်များအနေနဲ့ CDF ကပ်ပလက်ထံသို့ယုံကြည်စွာဆက်သွယ်အလင်းဝင်နိုင်တယ်လို့လည်းဖိတ်ခေါ်ထားပါတယ်ထမံတင်ဆက်ပေးခြင်းတဲ့တွင်ကတော့မြောင်မြို့နယ်တန်ဃာတော်တွေကအကြမ်းဖက်စစ်ကောင်စီကိုပတ်တာနှိတ်ကုစနာကန်ဆောင်တပိမောက်တဲ့တွင်မှာစကိုင်းတိုင်းမြောင်မြို့နယ်မှာတန်ဃာတော်တွေကအကြမ်းဖက်စစ်ကောင်စီကိုဒီကနေ့မှပတ်တာနှိတ်ကုစနာကန်ဆောင်တပိမောက်ပွဲကိုပြုလုပ်ခဲ့ကြပါတယ်။အကြမ်းဖက်စစ်ကောင်စီကဝင်းနေမီတာယုံကြောင်းတိုက်ဆရာတော်ဖရာကြီးဗဒ္ဒနာမူနီတာပြည်ဝင်တာကိုဇွန်19ရက်နေ့မှာရွေချက်ရှိရှိနဲ့လှုပ်ချံတပ်ဖြတ်ခဲ့တယ်လို့ဇွန်22ရက်နေ့မှာလည်းမြင်းချံမြို့စာခါမကြီးရွာကခန်းနေစီရတော့ဥပုပ်တမကိုထပ်မံတပ်ဖြတ်ခဲ့တာကြောင့်တန်ဃာတော်တွေကပတ္တနေကုစနာကန်ဆောင်တပိတ်ပြုလုပ်နေကြတာပါအကြမ်းဖက်စစ်ကောင်စီကိုတန်ဃာတော်တွေကပတ္တနေကုစနာကန်ဆောင်တပိတ်မှောက်နေတဲ့မြို့နယ်ပါ22မြို့နယ်ထိရှိနေပါပြီအခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်မြစ်ဖြဲချေမုံရီလူမှုစင်နာပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်ရမပေးမျိုးနဲ့ရနောက်ပြန်မလဲကြီးဒီတော်လည်းတပိတ်စစ်ကြောင်ကအကြမ်းဖက်စစ်တဲ့အကြရှုံရေးဆန္ဒပြတပိတ်ကိုဖိလုပ်ခဲ့ကြပါတယ်ဒေါ်လန်ပြည်သူတွေကနောက်ပြန်မလဲကြီးဒီတော်လည်းတပိတ်စစ်ကြောင်ဆိုတဲ့စာသားကိုကင်ဆယ်ပြီးအကြမ်းဖက်စစ်တဲ့အကြရှုံရေးဟစ်ကြွေးမှုရေးနဲ့ပြုလုပ်ခဲ့ကြတာပါရမပေးမျိုးနဲ့မြောက်ချမ်းကျေးရွာများတပိတ်ကအကြမ်းဖက်စစ်တဲ့အကြရှုံရေးဖြစ်တဲ့ချီတက်ဆန္ဒပြပွဲကိုပြုလုပ်ခဲ့ကြပါတယ်ဆန္ဒပြဒေါ်လန်ပြည်သူတွေကရမပေးမျိုးနဲ့မြောက်ချမ်းကျေးရွာများတပိတ်ဆိုတဲ့စာသားကိုကင်ဆယ်ပြီးအကြမ်းဖက်စစ်တဲ့ကျရှော်ရေးဟစ်ကျွေးမှုရေးနဲ့ချီတက်ဆန္ဒပြလှည့်လည်ခဲ့ကြတာပါ။ရှမပီမျိုးနယ်ရဲ့တော်လန်ပုံကန်ထောင်းတို့အောင်မှန်တပိတ်စစ်ကြောင်းကအကြမ်းဖက်စစ်တဲ့ကျရှော်ရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။တော်လန်ပြည်သူတွေကတော်လန်ပုံကန်ထောင်းတို့အောင်မှန်ဆိုတဲ့စာသားကိုကိုက်ဆွဲပြီးအကြမ်းဖက်စစ်တဲ့ကျရှော်ရေးဟစ်ကျွေးမှုရေးနဲ့ပြုလုပ်ခဲ့ကြတာပါ။ရှမပီမျိုးနယ်ရဲ့အောင်လန်လှမီထောင်းတွင်းဒီတပိတ်စစ်ကြောင်းကအကြမ်းဖက်စစ်တဲ့ကျရှော်ရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။တော်လန်ပြည်သူတွေကအောင်လန်လှမီထောင်းတွင်းဒီတပိတ်စစ်ကြောင်းဆိုတဲ့စာသားကိုကိုက်ဆွဲပြီးအကြမ်းဖက်စစ်တဲ့ကျရှော်ရေးဟစ်ကျွေးမှုရေးနဲ့ပြုလုပ်ခဲ့ကြတာပါ။ဒေသခံတော်လန်ပြည်သူတွေကနေမြင့်မငိမ့်သက်မှုတွေခြားတဲ့ကပဲအကြမ်းဖက်စစ်တဲ့ကျရှော်ရေးဆန္ဒပြတပိတ်ကိုနေ့စဉ်ပြုလုပ်နေကြတာပါ။ဒါကတော့ဇူလိုင်လ22ရက်နေ့သတင်းတွေနဲ့လူမှုစင်နာပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။
2024 ခုနှစ်ဇူလိုင်လ22ရက်နေ့ကနေ28ရက်နေ့ထိမိုးလေဝသအခြေအနေများကိုတင်ပြပေးပါမယ်။ရှခုဘတ်အတွင်းမှာလည်းမုတ်တုံလီဖီယာနဲ့ဆဲနဲ့ရင်းနဲ့ဆက်ဆက်လျက်ဖြစ်ပေါ်နေတဲ့မုတ်တုံလီဖီယာနဲ့မြောင်တန်းတို့ရဲ့အင်အားကောင်းလာမှုနဲ့အတူမုတ်တုံလီအင်အားဆက်လက်အားကောင်းလာနိုင်တဲ့အတွက်တပြီလုံးမုတ်တုံမှုအနေများလိုက်မိုးတီးထန်စီမှာဖြစ်ပါတယ်။ယခုရက်သက်ဘတ်အတွင်းအထူးသဖြင့်ကံယုတ်တန်းဒေတာတွေဖြစ်တဲ့ရခိုင်ကံယုတ်တန်းမြို့ဝကျွမော့ဒေတာများမော်တရင်သာယီဒေတာတွေမှာမုတ်တုံဆက်လက်တဲထန်နိုင်စီတာကိုသတိပြုကြဖို့နဲ့ရေကြီးရေရှမ်းမြေပြိုဘေးဒဏ်ကြားရောက်မှုတွေဖြစ်ပေါ်လာပါကဘေးဒဏ်ထိခိုက်မှုရောပါရေးအထူးအလေးထားပြင်ဆင်ဆောင်ရွက်ကြစီလိုပါတယ်ယခုတစ်ပတ်မှာမုတ်တုံမှုဆက်လက်ပုံမနိုင်ခြင်းနဲ့အတူအထက်ပိုင်းကရေများမြစ်များရဲ့အောက်ဘက်ကိုစီးဆင်းလာခြင်းကြောင့်ပေါင်းစပ်မိပြီးမကွေတိုင်းပဲခူးတိုင်းအီယော်ရီတိုင်းရန်ကုန်တိုင်းနဲ့မွန်ပြည်နယ်တို့မှာရေကြီးရေရှမ်းဘေးကိုအထူးအလေးထားကြရန်ဖြစ်ပါတယ်ဆက်လက်ပြီးနေ့အလိုက်တပတ်စာမိုးလေဝသအခြေအနေများကိုတင်ပြပေးပါမယ်ဇူလိုင်လ22ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်ကတော့မြန်မာနိုင်ငံထက်ပိုင်းနဲ့အလဲပိုင်းတို့မှာတောင်အနောက်တောင်ဘက်ကလေများတိုက်ခတ်လာနိုင်ပြီးမြို့ဝကျွန်းပေါ်နဲ့တောင်ပိုင်းဒေသတွေမှာအနောက်တောင်ဘက်ကလေများပြောင်းလဲတိုက်ခတ်လာနိုင်ပါတယ်ဘင်္ဂလားပင်လယ်အော်ခြေနေကတော့ဘင်္ဂလားပင်လယ်အော်နဲ့ကပ်ပလီပင်လယ်ပြင်တို့မှာမုတ်တုံလီဆက်လက်အားကောင်းနိုင်ပါတယ်ဘင်္ဂလားပင်လယ်အော်မြောက်ပိုင်းမှာဖြစ်ပေါ်ခဲ့တဲ့မုတ်တုံမုန်တိုင်းငယ်ဟာအနောက်ဘင်္ဂလားနယ်စပ်ကိုဖြတ်ကျော်ပြီးလေပြင်းနဲ့ရံဝန်းအဖြစ်ကုန်းတဝက်ရေတဝက်ပေါ်မှာဆက်လက်တည်ရှိနိုင်ပါတယ်မိုးခြေနေကတော့ကချင်ပြည်နယ်စကိုင်းတိုင်းထက်ပိုင်းရခိုင်ပြည်နယ်ရန်ကုန်တိုင်းပဲခူးတိုင်းကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာနေရာနှံပြချင်းပြည်နယ်မန္တလေးတိုင်းမကွေးတိုင်းရှမ်းပြည်နယ်တို့မှာနေရာစိတ်စိတ်နဲ့အေရော်ရီတိုင်းနေပြည်တော်နဲ့မန္တလေးတိုင်းတို့မှာနေရာကျဲကျဲကျန်ပြည်နယ်နဲ့တိုင်းတွေမှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်ရခိုင်ပြည်နယ်နဲ့ပဲခူးတိုင်းတို့မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်မိုးတိထန်ခြင်းကြောင့်ရေကြီးရေရှမ်းမြေပြိုဘေးများကိုသတိပြုရှောင်ရှားကြဖို့ ਨੇရှိပေးတဲ့ကြာရောက်မှုရောပါရေးအတွက်အထူးသတိပြုပြင်ဆင်ဆောင်ရွက်ထားကြဖို့တင်ပြလိုပါတယ်မြမပင်လေပင်ချင်းကြီးကတော့မြမကံယုတ်တန်းတစ်လျှောက်နဲ့ကမ်းလွန်ပင်လေပင်တို့မှာတခါတရံမိုးသက်လေပင်များကြာရောက်နိုင်ပြီးလိုင်းကြီးနိုင်ပါတယ်မိုးသက်လေပင်ကြာစဉ်ရေပြင်းမြေပြင်းလေဟာအနောက်တောင်ဘက်ကနေတနအီမိုင်30ခါနေ35မိုင်ကန်ထိတိုက်ခတ်နိုင်ပါတယ်ဇူလိုင်လ23ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်ကတော့မြန်မာနိုင်ငံထက်ပိုင်းနဲ့အလဲပိုင်းတို့မှာတောင်အနောက်တောင်ဘက်ကလေများတိုက်ခတ်လာနိုင်ပြီးမြို့ဝကျွန်းပေါ်နဲ့တောင်ပိုင်းဒေသတွေမှာလည်းအနောက်တောင်ဘက်ကလေများပြောင်းလဲတိုက်ခတ်လာနိုင်ပါတယ်ဘင်္ဂလားပင်လယ်အော်ခြေနေကတော့ဘင်္ဂလားပင်လယ်အော်နဲ့ကပ်ပလီပင်လယ်ပြင်တို့မှာမုတ်တုံလီဆက်လက်အားကောင်းနိုင်ပါတယ်မိုးခြေနေကတော့ရခိုင်ပြည်နယ်ရန်ကုန်တိုင်းပဲခူးတိုင်းကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာနေရာအနှံပြချင်းပြည်နယ်မန္တလေးတိုင်းမကွေးတိုင်းအေရော်ရီတိုင်းနဲ့ကရင်ပြည်နယ်တို့မှာနေရာစိတ်စိတ်နဲ့နေပြည်တော်စကိုင်းတိုင်းနဲ့ကချင်ပြည်နယ်တို့မှာနေရာကျဲကျဲကျန်ပြည်နယ်နဲ့တိုင်းတွေမှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်ရခိုင်ပြည်နယ်ပဲခူးတိုင်းနဲ့မကွေးတိုင်းတို့မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်မိုးတိထန်ခြင်းကြောင့်ရေကြီးရေရှမ်းမြေပြိုပြီးသတိပြုရှောင်ရှားကြဖို့နဲ့ရေဘေးဒဏ်ကြာရောက်မှုရောပါရေးအထူးသတိပြုပြင်ဆင်ဆောင်ရွက်ထားကြဖို့တင်ပြလိုပါတယ်မြမပင်လယ်ပြင်ခြေနေကတော့မြမကံယုတ်တန်းတစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာတခါတရံမိုးသက်လေပြင်းများကြာရောက်နိုင်ပြီးလိုင်းကြီးနိုင်ပါတယ်မိုးသက်လေပြင်းကြာစဉ်ရေပြင်းမြေပြင်းလေဟာအနောက်တောင်ဘက်ကနေတနအီမိုင်30ကနေ35မိုင်ကန်ထိတိုက်ခတ်နိုင်ပါတယ်ဇူလိုင်လ24ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်ကတော့မြန်မာနိုင်ငံထက်ပိုင်းနဲ့အလဲပိုင်းတို့မှာတောင်အနောက်တောင်ဘက်ကလေများတိုက်ခတ်လာနိုင်ပြီးမြို့ဝကျွန်းပေါ်နဲ့တောင်ပိုင်းဒေသတွေမှာလည်းအနောက်တောင်ဘက်ကလေများပြောင်းလဲတိုက်ခတ်လာနိုင်ပါတယ်ဘင်္ဂလားပင်လယ်အော်ခြေနေကတော့ဘင်္ဂလားပင်လယ်အော်နဲ့ကပ်ပလီပင်လယ်ပြင်တို့မှာမုတ်တုံလီဆက်လက်အားကောင်းနိုင်ပါတယ်မိုးခြေနေကတော့ရခိုင်ပြည်နယ်ရန်ကုန်တိုင်းပဲခူးတိုင်းကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာနေရာနှံပြချင်းပြည်နယ်မန္တလေးတိုင်းမကွေးတိုင်း
อีเอาดีใจเนี่ยกินบีเนรูมาเนียเจเจเนี่ยเจียนบีเนเนี่ยใจนี่มาเนียก็จะมูทิชงยานในมาเลยรักให้บีเนเนี่ยโมบีเนรูมาเนียก็ไปมูจีในมาเลยมูที่แทนจริงจังยี่จี้ยี่เซียนมีบิวบีมีกูตระลึกบิวเซียงชาจ้าบุเนี่ยชีวิตเนี่ยจะยังมูยอบายอัตุตระลึกบิวเป็นเส้นสาวยัดท่าใจเนี่ยเต็มยาลูกอะไรยามาเป็นเลบีชินิการอ ยามาเกิดเรื่องเช่าในแกลงเป็นเรื่องนู้นมาแต่ขาดยังมุดแต่ลีบีมาจะอยู่ไหนบีไล่จีไหนมาเลยมุดแต่ลีบีจะจริงยีบีมีบีลีฮะอันนั้นเราต้องไปกันดีแต่ในไม่ต้องเสียกันดีต้องเสียงามันกันที่แต่แค่ไหนมาเลยเสร็จแล้วบีสุดแล้วนั่นเสียงอะไรนี่ด้วยมูลวัตถุชินิมยากูเต็มยาปีบามีมีมาในงานจะไปเนี่ยเลยไปนู้นมาจ้าวอันนั้นต้องไปกันลีบีจะแค่ไหนบี มีว่าจมอนเนี่ยทำไมตีจารุมาเลยเจ้าอันนั้นต้องไปกันลีมีเปียงเล่แต่แค่ลานในบ้านเองเพียงลาเปียงเล่าชินิการอเพียงลาเปียงเล่าเนี่ยกับลีเปียงเล่เป็นนุ่มมาหมดตรงนี้เสร็จเลยอากาวในบ้านเองมูชินิการอรักใครบีเน่ปะกูได้อียาวรีได้เชียงกงได้กินบีเน่มอมบีเน่เนี่ยจะเนี่ยนายได้นุ่มมาเนียแนมบีอาเชียงบีเน่มันลีได้มะกุยได้กินบีเน่รุ่มมาเนียเจเจเน่ เจ้าบีเนเนตัยนี่มาเนียก็จะมูทิชงยานในมาเลยรักให้บีเน่มองบีเนเนตัยนี่ได้นู่มาเนียก็ไปมูจีในมาเลยมูเตะแทนจริงจังยี่จี้ยี่เซียนมีบิวบีมีาตระลึกบิวเซียงชาจ้าบุเน่ยี่บีเนจะยังมูยอบาสีอัตุตระลึกบิวเป็นเส้นสาวยัดชาจ้าบุเต็มยาลูกอะไรยามาเป็นเลบีชินิการอยามาเกิดเรื่องเช่าในแกลงเป็นเลบีนู่มา แต่ขาดยังมุดแต่ลีบีมาจะอยู่ไหนบีไล่จีไหนมาเลยมุดแต่ลีบีจะจริงยีบีมีบีลีฮะอันนั้นอันนั้นต้องไปกันดีแต่ในไม่ต้องเสียกันต้องต้องทำไปกันที่ได้แค่ไหนมาเลยสุดแล้วนั่นจะเช่าอย่างนี้ด้วยมูลวัตถุคำมันจะก็รออย่ามาในงานจะไปเนี่ยเลวัยนู่มาจ้าอันนั้นต้องไปกันลีบีจะได้แค่ไหนบีบีว่าจมอนเนี่ยต้องไม่ตีตาหรือมาเลยอันนั้นอันนั้นต้องไปกันลีบีจะเปลี่ยนเลยได้แค่ไหนมาเลย เป็นลาเป็นเลวชินิการอเป็นลาเป็นเลวในกับลีเป็นเลวนู่มามุดตรงนี้เสร็จเลยอากาวในมาเลยจะเป็นลาเป็นเลวมีเอาไว้มาลีพิยานในยังคงตะคุเพียบบ่อลาในมาเลยมูชินิการอรักให้บีเนียอียาวรีใจเชียงกงใจปะกูใจเกียนบีเนียมองบีเนียในจันทร์ในใจนู่มาเนียแนมบีอาเชียงบีเนียมันลีใจมะกุยใจสกายนั่งจะไปเนี่ยก็เชียงบีเนียรู้มาเนียเจเจเนี่ย เจ้าบีเนเนตัยนี่มาเนียก็จะมูทิชงยานในมาเลยมองบีเนมาเนียก็ไปมูจีในมาเลยมูที่แทนยิ่งยาวยี่จี้ยี่เซียนมีบิวบีมีาตระลึกบิวเซียงชาจ้าบุเนยี่บีเนจะยังมูยอบายอัตุตระลึกบิวเป็นเส้นสาวยัดชาจ้าบุเต็มยาลูกบาร์เลยยามาเป็นเลบีชินิการอยามาเกิดเรื่องเช่าในแกลงเป็นเลบีนู่มา แต่ขาดยังมุดแต่ลีบีมีจะอยู่ไหนบีไล่จีไหนมาเลยมุดแต่ลีบีจะจีเยบีมีบีลีฮะอันนั้นอันนั้นต้องไปกันดีแต่ในไม่ต้องเสียกันดีต้องทำงานไม่กันที่ใจแค่ไหนมาเลยเสร็จแล้วบีสุดแล้วนั่นสักคนยังนี่ด้วยมูลวัตถุคำมันจะกูเตรียมไปบ้างไหมยามาในงานจะไปเนี่ยเลยไปนู่มาจ้าอันนั้นต้องไปกันลีบีจะใจแค่ไหนบีมีว่าจมอนเนี่ยต้องไม่ตีตาหรือมาเลย อันนั้นอันนั้นเราไปกันลีมีเปียงเล่แต่แค่ลานในบ้านเองเปียงลาเปียงเล่าชินิการอเปียงลาเปียงเล่าในกับลีเปียงเล่เมียนูมามุดตรงลีเสร็จเลยอากาวในบ้านเองเปียงลาเปียงเล่ามีเอาไปมาเพียบบ่เกเรลีพิยานในยังหาเสร็จที่สีมาเพียบบ้านเองมูชินิการอรักให้บีเนียอียาวรีใจยังงงใจปะกูใจเกียนบีเนียมองบีเนียในจันทร์ในใจนู่มาเนียแนมบี เช่นบีเน่มันลีใจสกายนั่งเทปไปก็เช่นบีเน่เนี่ยเช่นบีเน่รู้มาเนี่ยเจเจเน่เช่นบีเน่เนี่ยใจนี่มาเนี่ยก็จะมูทิชงยานในมาเลยมองบีเน่เนี่ยเกี่ยบีเน่รู้มาเนี่ยก็ไปมูจีในมาเลยมูที่แทนยิ่งยาวยี่จี้ยี่เซียนมีบิวเวียมีตระลึกบิวเซียงชาจ้าบุเน่ชีวิตเนี่ยจะยังมูยอบายอัตุตระลึกบิวเป็นเส้นสาวยัดชาจ้าเย่เต็มยาลูกอะไร ยามาเป็นเลบีนชินิการอยามาเกิดเรื่องเช่าในแกลงเป็นเลบีนูมา
တခါတည်းရန်မိုးတက်လေပြင်းများကြာရောက်ပြီးလိုင်းကြီးနိုင်ပါတယ်မိုးတက်လေပြင်းကြတဲ့ရေပြင်းမြေပြင်းလေဟာအနောက်တောင်ဘက်ကနေတနအီမိုင်30ကနေ35မိုင်ကန်အထိတိုက်ခတ်နိုင်ပါတယ်ယခုနောက်ဆုံးဇူလိုင်လ28ရက်နေ့တွင်မိုးလေဝသခန့်မှန်းချက်ကိုတင်ပြပေးပါမယ်မြန်မာနိုင်ငံထပ်ပိုင်းနဲ့အလဲပိုင်းတို့မှာတောင်အနောက်တောင်ဘက်ကလေများတိုက်ခတ်လာနိုင်ပြီးမြို့ဝကျွန်းပေါ်နဲ့တောင်ပိုင်းဒေသတွေမှာလည်းအနောက်တောင်ဘက်ကလေများပြောင်းလဲတိုက်ခတ်လာနိုင်ပါတယ်ဘင်္ဂလားပင်လယ်အော်ခြေနေကတော့ဘင်္ဂလားပင်လယ်အော်နဲ့ကပ်ပလီပင်လယ်ပြင်တို့မှာမုတ်တုံတွေဆက်လက်အားကောင်းနိုင်ပါတယ်ဘင်္ဂလားပင်လယ်အော်မြောက်ပိုင်းမှာဖြစ်ပေါ်ခဲ့တဲ့လေဖျားနဲ့ရံဝန်းဟာကုန်းတွင်းကိုဝင်ရောက်သွားနိုင်ပြီးမုတ်တုံလီဖျားနဲ့ဆဲဖြင့်ဆက်လက်တည်ရှိနိုင်ပါတယ်မိုးခြေနေကတော့ရခိုင်ပြည်နယ်ရန်ကုန်တိုင်းပဲခူးတိုင်းကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာနေရာနှံပြချင်းပြည်နယ်မန္တလေးတိုင်းစကိုင်းတိုင်းထက်ပိုင်းကချင်ပြည်နယ်နဲ့ရှမ်းပြည်နယ်တို့မှာနေရာကျဲကျဲနဲ့ကြံပြည်နယ်နဲ့တိုင်းတွေမှာနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်ရခိုင်ပြည်နယ်နဲ့ကရင်ပြည်နယ်တို့မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်မိုးသီးထန်ခြင်းကြောင့်ရေကြီးရေရှမ်းမြေပြိုဝေးများသတိပြုရှောင်ရှားကြဖို့နဲ့ရေဘေးဒဏ်ကြားရောက်မှုလျော့ပါရေးအထူးသတိပြုပြင်ဆင်ဆောင်ရွက်ထားကြဖို့တင်ပြလိုပါတယ်မြမပင်လေပင်ခြေနေကတော့မြမကံယုတ်တန်းတစ်ချောင်းနဲ့ကံလွန်ပင်လေပင်တို့မှာတခါတရံမိုးသက်လေပင်များကြာရောက်နိုင်ပြီးလိုင်းကြီးနိုင်ပါတယ်မိုးသက်လေပင်ကြာခြင်းရေပင်မြေပင်လေဟာအနောက်တောင်ဘက်ကနေတနအီမိုင်30ကနေ35မိုင်ကန်အထိတိုက်ခတ်နိုင်ပါတယ်ခင်ဗျာကြတဲ့အတွက်ပြည်သူတွေကသပိတ်ပေါက်ကြပါတယ်ဥပိုင်ကထုတ်တဲ့မြမပီယာရောင်းအားဟာ46ရာခိုင်နှုန်းထိုးကျသွားတယ်လို့2021ခုနှစ်မေလ23ရက်နေ့ကထုတ်ပြန်ခဲ့ပါတယ်ဒီလိုသပိတ်ပေါက်တာကြောင့်စစ်တပ်ဝင်ငွေထိခိုက်လာပြီးအ ਨੇ ဆုံးတော့ပြည်သူကိုဖိနှိပ်တက်ဖြတ်တာတွေညော့နေသွားနိုင်တယ်လို့ RFA ကပြောပါတယ်စစ်တပ်ထုတ်မြမပီယာနဲ့စစ်တပ်ထုတ်ထုတ်ကုန်တွေတင်ရောင်းချဖို့စစ်ကောင်စီနဲ့စီပင်ကစိုင်းပိုင်းရှင်တွေနဲ့စီးပွားရေးသမားတွေကိုဖိအားပေးချိန်ချောက်နေတယ်လို့ဆိုင်ပိုင်ရှင်တွေစီကနေစုံစမ်းသိရပါတယ်စစ်တပ်ရဲ့ထုတ်ကုန်တွေကိုတပိတ်မှောက်ပေမဲ့လည်းကိုပိုင်ဈေးခွက်ရှိပြီးသားဖြစ်လို့ရောင်းလို့ရတဲ့နေရာမှာစိတ်ရောင်းသွားမယ်လို့တုံ့ပြန်ပြောဆိုပါတယ်အဲဒီထုတ်ကုန်ပစ္စည်းတွေဘယ်လိုကြီးစားတော့ဆိုပြည်သူလူထုပဲစားတာဖြစ်ပါတယ်ပြည်သူလူထုပဲတုံ့ဆွဲတာဖြစ်တယ်မပိုးဘူးပေါ့ဗျာမပိုးရင်မစားအောင်မရှိအောင်ဒါပဲရှိပါဘန္ဒာရေးစက်မျက်နှာဘန္ဒာရေးတိုက်ပွဲဟဲ့လို့ပြောရတယ်ဒီနေ့ချိန်မှာပြည်သူအားလုံးသိရှိပြီးဖြစ်ပါတယ်အင်မတန်အရေးကြီးတဲ့စက်မျက်နှာကြီးတစ်ခုဖြစ်တယ်နော်သစ်ဝင်ငွေဖြတ်တောက်ရေးလှုပ်ရှားမှုကြီးရဲ့ပထမခြေလှမ်းဖြစ်နေကျွန်တော်တို့ပြည်သူလူထုတရက်လုံးကစစ်တပ်ပိုင်းလုပ်ငန်းတွေဖြစ်တဲ့အရက်ဘီယာ secret အုပ်စုကိုတပိတ်မောက်ခဲ့တာအတိုင်းအတာတစ်ခုဒီအောင်မြင်ခဲ့ပါတယ်အခုဆိုလို့ရှိရင်စစ်ကောင်စီကသူတို့ရဲ့ငွေကြေးအကျပ်တဲကိုဖြည့်ရှင်းဖို့အတွက်နည်းလမ်းမျိုးစုံတုံးပြီးစူးစမ်းနေတာကိုလည်းတွေ့ရပါတယ်ဝိုင်းကောက်ဒုတိယလိုင်းမှာအခုတိုးချဲ့ပြီးတော့ပါဝင်လာတဲ့ကုံစီနဲ့ဝင်ဆောင်မှုများကတော့အောင်ပါလိချီစစ်တပ်ပိုင်းမရဏရင်လိုင်းတွေဖြစ်တဲ့ရွှေမန်းသူပသိမ်းသူထွေမြိုင်သူသံမြန်သူရှမ်းမာလီရင်လိုင်းငါးလိုင်းနဲ့တပ်ပိုင်းနဲ့နန်းမြိုင်နဲ့ဖေဖူးဒစိတ်ကော်ဖီလက်ဖက်ချောက်တို့ကိုဘူးတပိတ်တိုက်ပွဲကြီးဆင်နွှဲပြီးတော့မှတွဲဖက်ပါဝင်လာတဲ့အင်းလေးဒေသကမရဏဟိုတယ်များမှလည်းမတဲခိုခြင်းဖြင့်တပိတ်မောက်ပါဝင်ကြဖို့အလေးနဲ့တောင်းဆိုမိတာရက်ခံရရပါတယ်ခင်ဗျာ Who the bait Who the bait အယူတိုင်စေမဲ့ Who the bait အယူတိုင်စေမဲ့ Who the bait ဒီဘာလို့စစ်တပ်ကဆက်ပြီးတော့ပါဝင်ကြရမယ်ဖက်စစ်တပ်ကိုတဆိုးရှင်အောင်လုပ်နေတဲ့ဒီသွေးစွန်းဝင်ဖတ်တဲ့များကိုလူတို့အားနဲ့တိုက်ခတ်မယ်စုံစမ်းရေးအတွက်လိုအပ်နေတဲ့ဗန္ဒာရံမုံဝင်စနစ်တွေကိုပြည်သူအားနဲ့တိစောက်ကြရမှာဖြစ်တယ်ပြည်သူလူထုမပါဝင်တဲ့ဘယ်တော်လိုင်းကမှအောင်မြင်ဖို့ထုံးစံမရှိပါဘူးလူဦးတော်လိုင်းကြီးကယနေ့အချိန်ထိအောင်တော်လှန်ရုန်းကန်တိုင်းနေရဟာပြည်သူလူထုရဲ့ပူပေါင်းပါဝင်မှုပြည်သူလူထုရဲ့အကူအညီမှုတွေကြောင့်ဖြစ်ပါတယ်။ဒါကြောင့်မို့လို့စစ်ကောင်စီအပါအဝင်စစ်ကောင်စီနဲ့ပူပေါင်းပါဝင်နေတဲ့ဘဏ်တွေမှာပြည်သူလူထုရဲ့ငွေတွေကိုရင်းနှီးမြှုပ်နှံမဲ့အစား
ပိုင်းကောလုပ်ပြီးတော့ရေးဆန်ပြီးတော့ကျွန်တော်တို့ရဲ့ຫນွေဥပံမှာပါဝင်ပူပေါင်းပေးဖို့အတွက်ဖိတ်ခေါ်လိုက်ရပါတယ်ထပ်စစ်စီဝါစန့်ကျင်ရဲ့ပြည်သူပတ်သက်စတင်လိုက်ပြီစစ်တပ်ထုတ်ကုန်လုပ်ရဲ့ရေးအောင်နိုင်စီဝါအမတ်တွေကျေးရာချေတဲ့တော်လည်းရေးပဲအဲ့ဒါချေတဲ့တော်လည်းရေးပဲဝိုင်းကောဒုတိယလိုင်းမှာတိုးချဲ့ပါဝင်လာတဲ့ကုံစီနဲ့ဝင်ဆောင်မှုများကိုကျွန်တော်ပြန်
တက်ပိုင်နဲ့နမ်းမြိုင်နဲ့ CPU တစ်စိတ်ကော်ဖီတစ်ဖက်၆တို့ကိုဘူးတပိတ်တိုက်ဝဲကြီးအကြီးကျယ်ဆင်နွှဲပြီးတော့မှ Grab ဖက်ပါဝင်လာတဲ့အင်းလေးဒေတာကမရနာဟိုတယ်များမှလည်းမတဲကိုချင်းဖြစ်တပိတ်မှောက်ကြပါလို့အနေနဲ့တောင်းဆိုတိုက်တွန်းမေတ္တာရပ်ခံပါလေခင်ဗျာဖက်စစ်ဝင်ဝေးဖြတ်တော့ပြည်သူဗန္နာတိဆောက်ဖက်စစ်ဝင်ဝေးဖြတ်တာပြည်သူဗန္နာတိဆောက်ဖက်စစ်ဝင်ဝေးဖြတ်တော့ပြည်သူဗန္နာတိဆောက်ဖက်စစ်ဝင်ဝေးဖြတ်တော့ပြည်သူဗန္နာတိဆောက်ဖက်စစ်ဝင်ဝေးဖြတ်တော့ပြည်သူဗန္နာတိဆောက်ရောပေါ့ဟောလားစစ်ကောင်းစီရဲ့ထုတ်ကုန်းတွေကိုစစ်ကောင်းစီရဲ့အချိုးစီးပွားကိုဝိုင်းတော်လုံးပြည်ရတန်ပြည်ချမတုံးဆွဲလေရှောင်ကျင်ကြဟဲ့ဝိုင်းတော်လုံးပြည်ရတန်ပြည်ချမတုံးဆွဲလေရှောင်ကျင်ကြဟဲ့ပြည်သူတွေပါမနိုင်မဲ့ပွဲမှုပြည်သူတွေပါမနိုင်မဲ့ပွဲမှုစီးလုံးကြပါအာတင်းကြပါတော်လန်လန်နဲ့လွင့်ကြထူကြဒုပိတ်တိုင်းဆွဲစင်ကလဲကြတော်လန်လန်နဲ့လွင့်ကြထူကြဘူးသမိတ်တိုင်းဆွဲစင်ကလဲကြဒီနွေဦးတော်လိုင်းရေးမှာအကျန်းဖက်စစ်အာဏာရှင်တွေရဲ့ရက်စက်ကြံကြုံမှုကြောင့်အသက်ပေးခဲ့ရတဲ့နွေဦးသူရဲကောင်းတွေများစွာရှိပါတယ်နွေဦးတော်လိုင်းရေးမှာကိုယ့်ရဲ့ရှင်သွေးတူဦးဒါမှမဟုတ်မိဘတူဦးဒါမှမဟုတ်ကိုယ့်ရဲ့အိမ်တော်ဘတ်တူဦးဒါမှမဟုတ်လဲဆွေမျိုးသားချင်းအစရှိတဲ့ပြင်ဆုံးရှုံးလိုက်ရတဲ့ဒီမိသားစုရဲ့ဆုံးရှုံးမှုဟာဘာနဲ့မှအစားထိုးလို့မရတဲ့ဖြည့်သိမ့်လို့မရတဲ့ဆုံးရှုံးမှုတစ်ခုပါသူစားတို့အားလုံးကလည်းဒီဆုံးရှုံးမှုတွေအတွက်စိတ်ထိခိုက်နာခြင်းခံစားကြရတယ်။နာခြင်းခံစားနေမှာမပြီးပဲအသက်ပေးခဲ့ကြတဲ့နေဦးသူရဲ့ကောင်းတွေရဲ့မိသားစုတွေအတွက်ဘဝနောင်ရဲ့အစဉ်ပြေမှုဆောင်းရှောက်မှုတွေတစုံတရာလိုအပ်ပါတယ်။အဲ့ဒီတော့ရင်းနှီးပေးဆက်ခဲ့ကြတဲ့သူရဲကောင်းတွေရဲ့ကိုယ်စားအသက်ရှင်ကြံ့ရခဲ့တဲ့ကျွန်တော်တို့တွေကတာဝန်ကိုယ်စီရှိပါတယ်။တော်လိုင်းမှာမြင့်မြတ်စွာအသက်ပေးလှူခဲ့ကြတဲ့မျိုးဦးသူရဲကောင်းတွေကိုဂုဏ်ပြုရလဲရောက်တယ်လို့ဒီသူရဲကောင်းတွေရဲ့ကြံ့ရည်သူမိသားစုတွေအတွက်လည်းတစုံတရာနှစ်သိမ့်မှုပေးရရောက်တယ်လို့နွေဦးတော်လန်ရင်အောင်မြင်ဖို့အတွက်အထောက်အကူပြုရလဲရောက်တဲ့တို့နွေဦးသူရဲကောင်းများအတွက်ငွေတိုက်စာချုပ်အစီအစဉ်မှာတက်အားသေးွေပါဝင်ပေးကြဖို့အတွက်သူတို့ဖိတ်ခေါ်ပါရစေရှင်တော်လန်ရင်အတွက်အသက်ပေးလူခဲ့တဲ့နွေဦးသူရဲကောင်းတွေရည်စူးပြီးတော့သူတို့ရဲ့ကြံရည်သူမိသားစုတွေအတွက်အထောက်အပံ့တစုံတရာဖြစ်ဖို့တို့နွေဦးသူရဲကောင်းများအတွက်ငွေတိုက်စာချုပ်တွေကိုဝယ်ယူအားပေးချင်တဲ့ဆိုရင်တော့ www.facebook.com/our spring heroes facebook page ကနေတက်ဆက်ဒါရိုက်ဝယ်ယူနိုင်ပါတယ်ရှင်။မြေဥတော်လိုင်းရင်မှာမြင့်မြတ်စွာအသက်ပေးခဲ့ကြရတဲ့သူရဲကောင်းတွေရဲ့အမိပါတဲ့ဘွန်စာချုပ်တွေကိုအလူရှင်တွေရဲ့လက်ထဲကိုပေးပို့သွားမှာဖြစ်ပြီးတော့တော်လိုင်းအောင်တဲ့တနေ့ NUG ကဘွန်ငွေတွေပြန်ထုတ်ပေးတဲ့အခါမှာတော့ဒီငွေတွေကိုကျန်းရဲသူမိသားစုတွေရဲ့လက်ထဲရောက်အောင် PPTV နဲ့သက်ဆိုင်ရာတာဝန်ရှိဝန်ကြီးဌာနတွေကတာဝန်ယူပေးပို့ပေးသွားမှာဖြစ်ပါတယ်။အကယ်၍များကျန်းရဲသူမိသားစုတွေနဲ့ဆက်သွယ်မရတာမျိုးဆက်ခံမဲ့မိသားစုဝင်တယောက်ယောက်မရှိတော့တာမျိုးဒီလိုကိစ္စမျိုးတွေဖြစ်လာမယ်ဆိုရင်တော့ဒီငွေတွေကိုကြားဆုံးသူရဲကောင်းတွေနဲ့တက်ဆိုင်တဲ့ကိစ္စရတခုခုမှာထည့်သွင်းအသုံးပြုသွားမှာဖြစ်ပါတယ်။ဒေါ်လာရေးကြီးအပြီးမှာကွဲကွာနေတဲ့အချို့သောမိသားစုဝင်တွေဟာပြန်ဆောင်ကြမှာဖြစ်ပေမဲ့ဘယ်တော့မှပြန်မဆောင်နိုင်တော့တဲ့မိသားစုဝင်တွေရှိနေမှာအသေးကြပါပဲ။ဒေါ်လာရေးအတွက်မြင့်မြတ်စွာအသက်ပေးခဲ့ကြတဲ့နေဦးသူရဲကောင်းတွေရဲ့ကျန်ရစ်မိသားစုဝင်များကိုသက်ရှင်ကျန်ရစ်ခဲ့ကြတဲ့ကျွန်တော်တို့အားလုံးကဝိုင်းဝန်းဆောင်ရှားအောင်ပါအားလုံးရတောင်းပါမှာကြီးတော့ဘုံအောင်ပါ
တော်လန်ရေးကာလအတွင်းပြည်သူတဦးတယောက်စီကစားလို့တမိသားစုတရက်ကွက်တမျိုးနယ်အထိလုံခြုံစွာနေထိုင်နိုင်ဖို့အတွက်ကြိုတင်ပြင်ဆင်ကြရမယ့်လိုအပ်ချက်တွေကိုသူသူပြောပြပေးခြင်းပါတယ်တော်လန်ရေးကာလအတွင်းသတင်းအချက်လက်တွေကိုစင်စက်မပြတ်ဂရုစိုက်စောင့်ကြည့်နားဆွင့်နေရပါမယ်ကိုစောင့်ကြည့်နားဆွင့်နေတဲ့မီဒီယာတွေကယုံကြည်စိတ်ချရဖို့တော့လိုပါမယ်ဥပမာပြည်သူအစိုးရ NUG ကထုတ်လွှင့်နေတဲ့မီဒီယာ channel တွေယုံကြည်စိတ်ချရတဲ့သတင်းမီဒီယာတွေတိုင်းရင်းသားဒေသအခြေစိုက်သတင်းမီဒီယာတွေမိမိနေထိုင်ရာဒေသအတွင်းတိုက်ပွဲတွေစတင်လာပြီဆိုရင်လုံခြုံစွာပြောင်းရွှေ့ဖို့အခုကတည်းကကြိုတင်ပြင်ဆင်ထားဖို့လိုအပ်ပါမယ်ဒေသတွင်းဘေးလွတ်ရာပြောင်းရွှေ့ခိုးလုံဖို့လိုအပ်တဲ့တက်ကြီးရွယ်အိုတွေမတန်ဆွမ်းနေကိုဝင်ဆောင်မိခင်တွေကလေးငယ်တွေရဲ့စည်ရင်းကိုကြိုတင်ပြုစုထားရပါမယ်။ရွှေပြောင်းတဲ့နေရာဒေသတစ်ခုနီးစပ်တဲ့လုံခြုံရာနေရာဒါမှမဟုတ်ပြည်သူအစိုးရ NUG ထိန်းချုပ်နယ်မြေတွေတိုင်းရင်းသားလွတ်မြောက်နယ်မြေတွေမှာရှိတဲ့စစ်ရှောင်စခန်းတွေစသဖြင့်ကြိုတင်သတ်မှတ်ပြင်ဆင်ထားရပါမယ်။ရွှေပြောင်းဖို့အတွက်သဲယူပို့ဆောင်မှုလမ်းကြောင်းတွေကိုလည်းအ ਨੇ စုံနှစ်ခုကြိုတင်သတ်မှတ်ပြင်ဆင်ထားရပါမယ်။လုံခြုံရေးအရလမ်းကြောင်းတွေကိုရှုတ်ဝတ်ထားပြီးမိုင်းအန္တရာယ်ကင်းရှင်းမှုကိုအထူးသတိပြုဆောင်ရွက်ရပါမယ်။တဦးတယောက်ချင်းကဆလို့အစုအဖွဲ့တွေအထိဆက်သွယ်နိုင်တဲ့ဖုန်းနံပါတ်နဲ့အဓိကတာဝန်ခံတွေစေဝါကုသပေးနိုင်တဲ့ကျန်းမာရေးတာဝန်ခံတွေရဲ့ဖုန်းနံပါတ်တွေကိုစာရင်းပြုစုထားရပါမယ်။မိသားစုတွေပြန်လည်ဆုံတွေ့ဖို့စုရက်တစ်ခုကိုလည်းသတ်မှတ်ပြုလုပ်ထားရပါမယ်။မိမိအိမ်ကထွက်ခွာချိန်မှာကိုနဲ့မပါယူဆောင်သွားဖို့အရေးပေါ်အိတ်ကိုပြင်ဆင်ထားရပါမယ်။အဲ့ဒီအိတ်ထဲမှာဘာတွေပါသင့်တယ်လဲဆိုတော့အရေးကြီးစာရက်စာတမ်း၊ငွေသား၊ဘဏ်ကတ်၊စေဝါ၊ power bank ၊ radio ၊ရေနဲ့ကြာရှည်ခံအာဟာရပြည့်ဝတဲ့ရိတ်ခါကြောက်တွေပါရပါမယ်။မိသားစုတိုင်းအတွက်ရှေးဥတုနာပြုစေးနဲ့ဆေးပစ္စည်းတက်တာ၊နိုင်၊မီးချစ်၊ဖျောင်းနိုင်၊ခြင်စေး၊ဓာတ်စားလုံးနဲ့အမျိုးသမီးတန်ရှင်ရေးသုံးပစ္စည်းတွေကိုလည်းအစဉ်သင့်စုဆောင်ထားရှိရပါမယ်။တော်လန်ရေးအင်အားစုတွေရဲ့ထိန်းချုပ်ဒေသတွေ၊ထိဆက်နေမြေတွေ၊ပြောင်းရွှေ့ရန်ခက်ခဲတဲ့နေရာဒေသတွေမှာနေထိုင်သူပြည်သူတွေအနေနဲ့လေကြောင်းနဲ့လက်နက်ကြီးအန္တရာယ်တွေကနေကာကွယ်နိုင်မှုပုံခုစရာနေရာတွေ၊ပုံခုချင်းတွေနဲ့ကရုတ်ချင်းတွေကြိုတင်ပြင်ဆင်ထားရမှာပဲဖြစ်ပါတယ်။တိုက်ပွဲတွေစတင်လာပြီဆိုရင်လက်နက်တိုက်တွေရဲစခန်းတွေစစ်တပ်စစ်ဆေးရေးဂိတ်တွေလက်နက်ကင်အဖွဲ့စည်းတွေရဲ့စစ်စခန်းတွေနဲ့ဝေးတဲ့နေရာကိုတင်းရှောင်ဖို့လိုအပ်ပါမယ်။အကယ်လို့ပြစ်ခတ်မှုဖြစ်ပွားတယ်ဆိုရင်ဖြစ်ပွားရာရဲနဲ့စန့်ကျင်ဘက်နေရာကိုတင်းရှောင်ရပါမယ်။ကြီးစံလာရာရဲနဲ့လွတ်ရာနေရာမှာနေကြရမယ်။ပြိုပြက်ထိခိုက်နေတဲ့အဆောက်အဦတွေကိုရှောင်ရှားပြီးခိုင်ခန့်လုံခြုံတဲ့အဆောက်အုံဒါမှမဟုတ်လုံခြုံတဲ့ကရုတ်ကျင်းတွေထဲပုံခိုရပါမယ်။ကဲလို့ကိုကပြင်ပမှာရောက်ရှိနေတဲ့ဆိုရင်တစ်ပင်တွေထူတတ်တဲ့ကြီးကွဲရာရှိတဲ့နေရာလေးမှာပုံခိုရပါမယ်။မိသားစုဝင်တိုင်းရဲ့သွေးမျိုးစားကိုခန္ဓာကိုယ်ရဲ့မြင်လွယ်သောနေရာမှာ permanent ပန်နဲ့ဖြစ်စေ၊လက်ပတ်နဲ့ဖြစ်စေရေးသားချိတ်ဆွဲထားရပါမယ်။အခြေခံရှေးဥတုနာတုံ့ပြန်လက်နေကိုလေ့လာသိရှိထားဖို့ကြိုးစားသင့်ပါတယ်။လက်နက်ငယ်၊လက်နက်ကြီးနဲ့ပောက်ကွဲစေတဲ့အရာတွေကိုလေ့ကျင့်သင်ကြားထားခြင်းရှိတဲ့ကင်တွေတာ၊စူးစမ်းတာတွေမလုပ်ကြပါဝေးရနေရမှာနေကြဖို့ပြောပါတယ်မိမိခန္ဓာကိုယ်ကိုယောဂပိုးမွှားမဝင်စေဖို့တတ်နိုင်သမျှတန်ရှင်းစွာထားရပါမယ်မိမိနဲ့မိသားစုနဲ့မိတ်ဆွေတွေအကြားချင်းချင်းနှစ်သိမ့်ပေးတာရင်းနှီးစွာနေထိုင်တာအကောင်းမြင်ဝါဒအတွေ့တွေနဲ့နေထိုင်တာစတဲ့အလေးချက်တွေကိုပြောထောင်ကြရပါမယ်အရေးတော်ပုံမုတ်ချအောင်ရမည်ဘတ်တွင်ပြောကြားတော်လိုင်းစကားအစီအစဉ်စလိုက်ကြအောင်ဗျာဒီတစ်ပတ်မှာလည်းပြည်သူ့ຫນွေဦးတော်လိုင်းမှာကြာရနေရာကနေပူပေါင်းဆစ်ဆင်တိုက်ပွဲဝင်နေကြတဲ့တော်လိုင်းကောင်းဆောင်တွေတိုင်းရင်းသားကောင်းဆောင်တွေပြည်သူ့ဥပညာရှင်တွေနဲ့ကဏ္ဍအသီးသီးကတော်လိုင်းမျိုးဆက်တို့ရဲ့တပတ်တွင်ပြောစကားတွေကိုဒီအစီအစဉ်ကနေတဆင့် PPTV အဖွဲ့သားတွေကအပတ်စဉ်စူးစီးတင်ဆက်ပေးနေတာပဲဖြစ်ပါတယ်ပထမအဦးဆုံးတင်ဆက်ပေးခြင်းတဲ့တော်လိုင်းစကားကတော့မြန်မာနိုင်ငံရဲ့ကံကြမ္မာမြန်မာနိုင်ငံရဲ့အနာဂတ်ကိုမြန်မာပြည်သူတွေပဲဆုံးဖြတ်ရမှာဖြစ်ကြောင်းဘယ်နိုင်ငံကမှဟိုလိုလုတ်ပါလားဒီလိုလုတ်ပါလားဆိုပြီးလုတ်လို့မရတယ်လို့လုတ်ပိုင်ခွင့်လည်းမရှိဘူးလို့ဆိုထားတဲ့ဇော်လိုင်လ14ရက်နေ့ကထုတ်လွှင့်ခဲ့တဲ့ PPTV ရဲ့ຫນွေဦးမှန်ကူကွက်များအစီအစဉ်မှာအမျိုးသားညီညွတ်ရေးအစိုးရဝန်ကြီးချုပ်ယုံပြောရေးဆိုခွင့်ရှိသူဦးနေဖုံးလည်းရဲ့ပြောစကားနဲ့စတင်လိုက်ပါတယ်မြန်မာနိုင်ငံရဲ့ကံကြမ္မာမြန်မာနိုင်ငံရဲ့အနာဂတ်ကိုမြန်မာပြည်သူတွေပဲဆုံးဖြတ်မယ်နော်ဘယ်နိုင်ငံကမှဟိုလိုလုတ်ပါလားဒီလိုလုတ်ပါလားဟိုလိုလုတ်ဒီလိုလုတ်ဆိုပြီးတော့လာပြီးတော့ပုံစံချပြီးတော့ဒီပုံစံကိုထက်တတိုင်းသွားပါဆိုတာမျိုးဘယ်သူမှလုပ်လို့မရဘူးလုတ်ပိုင်ခွင့်လည်းမရှိဘူးဗျ
เนาะอ่อไอ้ตัวจังเราเราก็ปิดูก็ส่งဖြတ်တဲ့อนาคตကိုပဲကျွန်တော်တို့ဒါတွားมาဖြစ်တယ်အဲ့တော့အဲ့မှာတော်လိုင်းပြည်သူတွေမန်ဒိတ်ပေးထားတဲ့တော်လိုင်းအင်အားစုတွေအနေနဲ့ဆိုရင်လည်းကျွန်တော်တို့ကနိုင်ငံရေးဥတီချက်6ရက်ဆိုပြီးကျွန်တော်တို့မှာရှိပြီးသား6ချက်ရှိပြီးသားเนาะဒီထဲအတိုင်းဒီအတိုင်းပဲကျွန်တော်တို့ကဒီတိုင်းမှတ်မှတ်ကြတွားဖို့ရှိဒုတိယမြောက်တင်ဆက်ပေးခြင်းတဲ့တော်လိုင်းရေးစကားကတော့ဇွန်လ16ရက်နေ့ကအမျိုးသားညီညွတ်ရေးအစိုးရရဲ့20မြင်းဆောင်2024အစိုးရအဖွဲ့အစည်းအဝေးမှာလက်နက်ကင်တော်လိုင်းရေးဟာအစကနဦးအချိန်မှာတော့မုတ်ဆိုးဆိုင်တင်သဘောမျိုးနဲ့တဖြည်းဖြည်းချင်းလေလာတင်ယူလာရင်းကအခုဆိုရင်ခုခံတော်လန်စစ်ကိုအတိုင်းထက်လွန်မြင့်တင်ပေးနိုင်ခဲ့ပြီးပြည်သူလူထုရဲ့မျှော်လင့်ချက်ယုံကြည်ဖြစ်လာပြီလို့အမျိုးသားညီညွတ်ရေးအစိုးရယာယီသမ္မတကြီးဒူဝါလက်ရှိလာကအခုလိုပြောခဲ့ပါဗျာ။နှွေဦးတော်လန်ရဲ့အတွေ့ကလက်နက်ကင်တော်လန်ရေးဟာအစကနဦးအချိန်မှာတော့မုတ်ဆိုးဆိုင်တင်သဘောမျိုးနဲ့တဖြည်းဖြည်းချင်းလေလာတင်ယူခဲ့ကြတံကိုတွေ့ရမှာဖြစ်ပါတယ်။ဒီဘက်မှာလည်းတိုင်းဒေသတော်လည်းအဖွဲ့အစည်းတွေရဲ့လက်ကမ်းကျူဆွမှုနဲ့ရှေ့ဆောင်တန်းပြတင် जा ပေမှုတွေဟာမျိုးဦးတော်လည်းရဲ့ခုခံတော်လည်းစစ်အခြေအနေကိုအတိုက်ထက်အလွန်မြင့်တင်ပေးနိုင်ခဲ့တာကိုတွေ့ရမှာဖြစ်ပါတယ်။ဒါဟာကျွန်တော်တို့ပြည်သူလူထုရဲ့မျိုးလင့်ချင်းရောင်ချီဖြစ်လာတယ်လို့ပြောနိုင်ပါတယ်။ Justice လို့ခေါ်တဲ့တရားမျှတမှုဆိုတာထိုင်ဆောင်နေလို့မရဘူး။ Justice for fight, Justice to fight.အမှန်တရားနဲ့တရားမျှတမှုလိုချင်ရင်ကိုကိုယ်တိုင်တိုက်ပွဲဝင်ရမှာဖြစ်တယ်လို့ဇွန်လ18ရက်နေ့ကနိုင်ငံတကာအပြည်ပြည်ဆိုင်ရာတရားမျှတမှုနေ့ PVTV နဲ့တွေ့ဆုံမေးမြန်းဆွေးနွေးခန်းအစီအစဉ်မှာအမျိုးသားညီညွတ်ရေးအစိုးရလူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးအောင်မျိုးမင်းပြောကြားခဲ့တဲ့စကားကိုတတိယမြောက်တော်လှန်ရေးစကားအဖြစ်တင်ဆက်ပေးလိုက်ပါတယ် Freedom is not free ဆိုတာနော်လွတ်မြောက်မှုကအလကားမရလွတ်မြောက်မှုတဲ့တိုက်ပွဲဝင်ရတယ်အဲ့ဒီတိုင်းပဲJustice ဆိုတာထိုင်ဆောက်ရလို့မရ Justice for fight Justice to fight เนาะအမှန်တရားနဲ့တရားမျှတမှုလိုချင်လို့ရှိရင်ကိုယ်ခရိုက်တိုက်ပွဲဝင်ရပါတယ်တိုက်ပွဲဝင်နေဆိုတဲ့ဟာမှာနေတိုင်းလူတိုင်းကအကုန်လုံးဟိုတနက်ကရရမှာကျွန်တော်ဆိုလိုတာမဟုတ်ဘူးမတရားမှုကိုစန့်ကျင်ရတဲ့စိတ်ဓာတ်မတရားမှုကစန့်ကျင်နေမှာတော်လိုင်းကြာကောင်းကြာမယ်ဒါပေမဲ့ကိုယ့်ရဲ့လုံနိုင်တဲ့အနေထားကိုယ်လုံနိုင်တဲ့အနေထားမှုတော့စိတ်ဓာတ်ကိုဘယ်တော့မှမလျှော့ဘဲနဲ့တိုက်ပွဲဝင်မှာကျွန်တော်တို့ကတရားမျှတမှုတွေတိုက်ပွဲဝင်နေချိန်မှာဆက်လက်ပြီးတော့ပါဝင်ကြပါတရားမျှတမှုယုံကြည်လို့ရှိရင်တရားမျှတမှုကကိုယ့်လက်ထဲကိုရောက်လာမှာဖြစ်ပါတယ်စတုဒ္ဒမြောက်တင်ဆက်ပေးခြင်းတဲ့တော်လိုင်းရေးစကားကတော့အာဇာနည်ခေါင်းဆောင်ကြီးတွေဟာအခက်အခဲမျိုးစုံကြားကညီညွတ်ရေးကိုတည်ဆောက်ပြီးတိုင်းပြည်လွတ်လပ်ရေးကိုအရယူခဲ့တယ်လို့ပဲမိမိတို့ရဲ့တော်လိုင်းအင်အားစုတွေအနေနဲ့လည်းစိန်ခေါ်မှုတွေကြားကတိုင်းပြည်ကိုဆက်ရနာရှင်အောက်ကလွတ်မြောက်ဖို့ကြိုးပမ်းသွားရမှာဖြစ်တယ်လို့ဇွန်လ19ရက်နေ့က89နှစ်မြောက်အာဇာနည်နေ့အောက်မေ့ပွဲအခမ်းအနားမှာပြည်တော်စုလွှတ်တော်ကိုစားပြုကော်မတီဥက္ကဋ္ဌဦးအောင်ကြည်ညွန့်ရဲ့ပြောစကားကိုတင်ဆက်ပေးလိုက်ပါတယ်။နေပေါင်းများစွာနိုင်ငံ내ပြည်သူကိုလက်နက်အားကိုးနဲ့ဖိနှိပ်ပြီးပြည်သူ့ဆန္ဒမပါဘဲအုပ်ချုပ်နိုင်မှုပြည်သူ့ဘာသာကိုအလွဲသွန်းစားလို့အခွင့်ဒုက္ခလူဒန်းစားလို့ပြည်သူ့အပေါ်ဂုံသွေးဆုပ်ယက်တီနိုင်မှုကြိုးပမ်းခဲ့တဲ့ကြိုးစားနေကြတဲ့စိတ်မိတ်ဆာအာဏာရှင်များကိုဒေသအသီးသီးမှပြင်းထန်တဲ့ထိုးစစ်တွေနဲ့အင်အားအကောင်းဆုံးဖိအားပေးနိုင်တဲ့အချိန်ကာလကိုရောက်ရှိနေပြီဖြစ်ပါတယ်။ဒေါ်လာရင်းအချိန်တစ်ခုကိုဖြတ်တန်းပြီးတဲ့နောက်မှာအင်အားစုများခေါင်းဆောင်ပူပေါင်းဆောင်ရွက်မှုနားလေယုံကြည်မှုတွေပုံမူခိုင်မြဲလာခြင်းနဲ့အတူဒီအသည့်အပွင့်တွေကိုလည်းရရှိခံစားနေရပြီဖြစ်ပါတယ်။ကျွန်တော်တို့ရဲ့အာဇာနည်ခေါင်းဆောင်ကြီးများဟာလည်းပဲအခက်အခဲတွေကြားကနေညီညွတ်ရေးကိုတည်ဆောက်ရင်းတိုင်းပြည်ကိုလွတ်လပ်ရေးရယူနိုင်ခဲ့တာဖြစ်တယ်လို့မိမိတို့တော်လှန်ရေးအင်အားစုများအနေနဲ့လည်းစိန်ခေါ်မှုတွေကြားကနေတိုင်းပြည်ကိုစစ်အာဏာရှင်စနစ်ဆိုးကနေလွတ်မြောက်ဖို့ကြိုးပမ်းသွားကြရမှာဒီတစ်ပတ်အတွက်နောက်ဆုံးတင်ဆက်ပေးခြင်းတဲ့တော်လှန်ရေးစကားကတော့တိုင်းပြည်ကိုဒုက္ခပေးဖို့တတ်တတ်မွေးဖွားလာတဲ့ဂလုံဦးစောလက်သက်မင်းအောင်လှိုင်နဲ့အပေါင်းပါတွေကိုတရားဥပဒေရှေ့မှောက်အပြစ်ဒဏ်ခံရစေဖို့ဆက်ပြီးစ조사သွားမယ်လို့အမျိုးသားညီညွတ်ရေးအစိုးရပြည်ထောင်စုဝန်ကြီးချုပ်မန်ဝင်းခိုင်တန်းက89နှစ်မြောက်အာဇာနည်နေ့အောက်မေ့ပွဲအခမ်းအနားမှာအခုလိုပြောကြားခဲ့ပါဗျာဒီလိုပဲဒီနေ့အချိန်ခါမှာလဲဦးစောရဲ့လက်သက်မင်းအောင်လှိုင်နဲ့အပေါင်းပါတွေဟာအာဇာနည်လက်သက်ရဲဘော်ပေါင်းများစွာနဲ့အပြစ်မဲ့ပြည်သူများကိုနေ့စဉ်တပ်ဖြတ်နေပါတယ်တိုင်းပြည်ကိုဒုက္ခပေးဖို့တတ်တဲ့မွေးဖွားလာတဲ့ဒီလိုလူမျိုးတွေကိုတရားဥပဒေရှေ့မှောက်အပြစ်ဒဏ်ခံရစေဖို့ကျွန်တော်တို့အားလုံးတက်ညီလက်ညီကြိုးစားလာခဲ့ကြတာအခုဆိုရင်၃နှစ်ကျော်ကာလရောက်ရှိလာပြီဖြစ်ပါတယ်
ကျွန်တော်ရဲ့တော်လိုင်းခီးဟာလည်းပန်းတံရော့ဖို့နီးတဲ့နီးလာနေပြီဖြစ်ပါတယ်။ဒီနေ့89နှစ်မြောက်အာဇာနည်နေ့မှာတော့တိုင်းပြည်ရဲ့ရန်သူဖြစ်တဲ့မင်းအောင်လှိုင်နဲ့အပေါင်းပါတွေကိုတရားဥပဒေရှေ့မှောက်မှာကောင်းစွာအပြစ်ဒဏ်ခံရစေဖို့ပြည်သူတရားလူနဲ့တူစတဲ့တကူကြိုးစားသွားမယ်လို့လည်းထပ်မံတန်ဋိဌာန်ပြုပါတယ်။ဒီတစ်ပတ်တော့ဒီစီဇန်ကိုဒီမှာပဲရနာပေးရစီနောက်တစ်ပတ်တွင်မှာလည်းဘသူတွေကဘလို့တော်လိုင်းစကားတွေပြောကြခဲ့တယ်ဆိုတာကိုကျွန်တော်တို့ PPTV အဖွဲ့သားတွေကစူးစီးတင်ဆက်ပေးဦးမှာဖြစ်လို့စောင့်မျှော်နားဆင်ကြဖို့ဖိတ်ခေါ်လိုက်ရပါတယ်။ကျွန်တော်မောင်သိန်းပါ long chong lut nat chin ko myin lo tu dai twet aka kwe pe me kitte digital p2pan nyama che a phin us dollar singapore dollar phai pat twi ko ba anan pi nit sin atu ya shi nai ne pan kaba shwe si kwat twi ta shwe su me nyama nangan twet patthama song do we chi snit song nin de spring development bank account ko shi tha yum ne ban win saw mu mya ko lat takan ma be web application ga ta sin စိတ်ချစီမံအသုံးပြုချက်ပါသလားဝေသွင်းငွေထုတ်ဖို့နိုင်ငံအဖက်မှခန့်အပ်ထားတဲ့ relationship manager များကိုဆက်သွယ်နိုင်တဲ့အပြင် crypto ဝေကြီး USDT နဲ့အရွယ်ဝေဖိနိုင်ပါပြီအခုချက်ချင်းပဲနှွေဥပအကောင့်ဖွင့်ဖို့စီရင်ပေးထားလိုက်ပါတော့နော်ကိုကျွန်တော်တို့တက်ဖွဲ့ပြီးယုံကြည်မှုအပြည့်ရှိတယ်အဲဟုတ်ကဲ့ကျွန်တော်တို့15မိနစ်နဲ့ရအောင်တိမ့်မယ်ဆိုပြီးကျွန်တော်အဲ့မှာအမခံလိုက်တယ်ပေါ့နော်အမခံလိုက်ပြီးတော့တိုက်ပွဲထဲမှာပဲတစ်ဖက်မှာဖုံးပြီးတော့တစ်ဖက်မှာအဲကျွန်တော်တက်နက်ကိုင်းပြီးတော့အဲ့ဒီ15မိနစ်တွင်ကျွန်တော်အဲ့စခန်းကိုရအောင်သိမ်းမှုတယ်ကျွန်တော်ဒီရဲဘော်နာမည်ကတော့ဒီအောင်ဆန်းရှားပါ။ဆိုတော့အခုကတော့ဒီတောင်ပိုင်းစစ်တပ်ကကိုရဲ့ဒီအထူးစစ်တပ်တပ်ဖွဲ့တောင်အောင်ခံပေါ့နော်။ဆိုတော့အရင်တုန်းကတော့ဒီကျွန်တော်တို့တိုင်းရင်းမှုတောင်အောင်နဲ့တောင်ထမ်းဆောင်ခဲ့တာပေါ့။ဆိုတော့တင်းနေလောက်ကြာတဲ့အချိန်မှာတော့ဒါအဲတပ်ဖွဲ့တောင်အောင်ခံဖြစ်တောင်ပေးခန့်ရခံရတာပေါ့နော်။ဟုတ်ပြီးဒီခုကန်ကျော်လန်စစ်ဒီစတင်တဲ့အချိန်မှာတော့ကျွန်တော်ကဒါမြို့ပြစစ်စင်ရေးကိုကျွန်တော်တို့အဓိကလုပ်ခဲ့တယ်ပေါ့နော်။ဆိုတော့အဲ့ဒီအချိန်တုန်းကတော့ဒီတောင်ပိုင်းစစ်တပ်ကိုကဲ့ရဲ့ဒါလမ်းညွှန်မှုနဲ့ပေါ့နော်သူတို့ရဲ့ညွှန်ကြားခြင်းနဲ့ကျွန်တော်တို့ဒီရန်ကုန်နောက် AOD ပေါ့နောက်မွန်ပြည်နယ်ပေါ့အဲ့ဒီမှာဒီ SO တပ်ဖွဲ့အနေနဲ့တရင်တရင်လုံးပေါ့နော်တရင်တရင်လုံးကျွန်တော်တို့မြို့ပတ်စစ်စင်ရေးကိုကျွန်တော်တို့အဲ့ဒီမှာအဓိကဆောင်ရွက်ခဲ့တယ်။နောက်မြို့ပတ်စစ်စင်ရေးဆောင်ရွက်ပြီးတော့အခါကျတော့ကျွန်တော်တို့နောက်ကြေးလက်စစ်စင်ရေးပေါ့နော်ကြေးလက်စစ်စင်နဲ့ပတ်သက်လို့ချင်းတော့ဆောင်းနာဒီမြို့ပတ်စစ်စင်ရေးမှာတောင်ယူဆောင်ရွက်ခဲ့တဲ့ရဲဘော်တချို့ပဲနောက်ပြီးတော့ဒီကြေးလက်မှာရှိတဲ့ရဲဘော်တချို့နဲ့ပြန်စုဖွဲ့မှုလုပ်ပြီးတော့ဒါကျွန်တော်ကြေးလက်စစ်စင်ရေးကိုကျွန်တော်ထပ်ပြီးတော့ဒီတောင်ပိုင်းစစ်တပ်မှာဆောင်ရွက်ခဲ့တယ်ပေါ့နော်အဲဒီမှာလည်းဒါကျွန်တော်တို့အနေနဲ့ဒါဟိုစခန်းသိမ်းခဲ့တဲ့ SO တပ်ဖွဲ့အနေနဲ့စခန်းသိမ်းခဲ့တဲ့ဟာကြီးလည်းကျွန်တော်တို့၃ခုရှိတယ်ပေါ့နော်နောက်ပြီးတော့ဒီစစ်ကြောင်းတွေကျွန်တော်တို့ဟိုမြေပြင်တာမန်ကွန်ဗန်ရှင်နယ်ဝါဖားလို့ပြောလို့ရတဲ့ထိတွေ့တိုက်ပွဲတွေပေါ့နော်အဲလိုဟာကြီးလည်းကျွန်တော်တို့ဒါအများကြီးအောင်မြင်မှုရအောင်ကျွန်တော်တို့ဆောင်ရွက်နိုင်ခဲ့တယ်ပေါ့နော်ဒီနှစ်အတွင်းမှာဆိုတော့အဲ့ဒီဒီဆောင်ရွက်ချက်တွေမှာအဓိကဒီစိန်ခေါ်မှုအခက်အခဲတွေကတော့အဲဒီအကောင့်ဒီအခြားနည်းလူပဲပေါ့နော်ကျွန်တော်တို့လက်နက်ခဲရန်အဓိကအဲ့ဒါဖြစ်တာပေါ့။နောက်လက်နက်ဆိုလို့ရှိရင်ကျွန်တော်တို့မနစ်ကဒီပြည်သူ့ခုခံတော်လှန်စစ်စတယ်ဆိုတဲ့အချိန်မှာကျွန်တော်တို့မျိုးပြစစ်စင်ရေးကိုကျွန်တော်တို့လုပ်တယ်။အဲ့ဒီနောက်ပိုင်းမှာကျွန်တော်တို့ကြေးလက်စစ်စင်ရေးဆိုပြီးတော့ကျွန်တော်တို့ပြန်စုဖွဲ့မှုပြန်လုပ်ပြီးတော့ဒီစတဲ့အချိန်တော့ဆိုရင်ကျွန်တော်တို့မှာဒါလက်နက်ဆိုရင်ဒါတစ်ခုမှတော့မရှိဘူးပေါ့နော်လက်နက်တစ်ခုမှမရှိဘူး။နောက်ဒီနေမြေကန် EU အဖွဲ့ခေါင်းဆောင်တွေရဲ့ဒါကူညီပေးမှုနဲ့ကျွန်တော်တို့တနက်ဆယ်လဲလောက်ကျွန်တော်တို့ရတယ်ပေါ့နော်။အဲ့ဒီဆယ်လဲလောက်နဲ့အဲကျွန်တော်တို့လုံခြုံရေးယူရတယ်ပြီးလို့ချင်းခြေတန်းစစ်ကြောင်းတွေပါတယ်ကျွန်တော်လိုက်ရတယ်ပေါ့နော်ဆိုတော့နောက်ပိုင်းမှာတော့တဖြည်းဖြည်းနဲ့ဒါပြည်သူလူထုရဲ့ထောက်ပံ့ကူညီမှုပေါ့နော်နောက် MOD ကဒီအထိုက်လျောက်ကျွန်တော်တို့ဟိုပေးတဲ့အခါမှာကျွန်တော်တို့ဒါလက်နဲ့ခရမ်းတွေကိုအထိုက်လျောက်တက်ဆင်နိုင်တယ်ပေါ့နော်ဆိုတော့နောက်တစ်ခုကတော့ဒီကြေးလက်စစ်စင်နဲ့ပတ်သက်လို့ချင်းဒီကြေးလက်စစ်စင်မှာလည်းကျွန်တော်တို့ဒီပထမပိုင်းမှာတော့ဒီ SO တက်ဖွဲ့အနေနဲ့ဒီနေမြေကန် EOR တွေနဲ့ပူးပေါင်းပြီးတော့ဒါသူတို့ရဲ့ဥဆောင်မှုနဲ့လူကျွန်တော်ပူးပေါင်းဆောင်ရွက်မှုလုပ်တယ်ပေါ့နော်တော့နောက်ပိုင်းမှာတော့တဖြည်းဖြည်းနဲ့ကျွန်တော်တို့ကဒီမြေပြင်အခြေအနေမှာမြေပြင်ကဒီအရောက်တက်ဖွဲ့နေတဲ့အဲဒါပေါင်းသက်ဆက်ဆက်ရေးမှာလည်းအရှင်ပြည်သားတစ်ခုပေါ့နော်နောက်ပြီးတော့မြေပြင်စစ်စင်ရေးတွေမှာလည်းကိုယ်တိုင်ဥဆောင်နိုင်တဲ့အခြေအနေတွေရှိတယ်
ဆိုအဲ့ဒီအချိန်တွေမှာကျတော့ဒီ SOS တပ်ဖွဲ့အနေနဲ့ကဒါကျွန်တော်တို့ဒီကိုတိုင်းဥဆောင်ပြီးတော့ဒီမြို့ပြတိုက်ပွဲတွေနောက်ပြီးတော့ဒီကြည်လက်ဆစ်စင်းနေပတ်သက်ပြီးတော့စခန်းသိမ်းပွဲတွေပါလေပေါ့နော်ကျွန်တော်အဲ့လိုမျိုးဟာတွေကိုကျွန်တော်တို့ဒီတပ်ဖွဲ့အနေနဲ့ကိုတိုင်းဆောင်ရွက်လာနိုင်တဲ့အချိန်တွေကြီးတယ်ပေါ့နော်ဟုတ်ပထမဦးဆုံးကျွန်တော်တို့ဒီတိုက်ပွဲစပြီးတော့ကျွန်တော်လုပ်ရတဲ့အချိန်ကစခန်းသိမ်းတိုက်ပွဲဖြစ်တယ်ကျွန်တော်တို့စပြီးတောင်းအောင်ပြေးတဲ့အချိန်ပေါ့နော်အဲ့တော့တော့ဒါကျွန်တော်တို့ထက်ကဒါဗျူဟာမှုတယောက်ကကျွန်တော်တို့တောင်းအောင်ပြေးတယ်ပေါ့နော်ပြေးတဲ့အချိန်မှာအဓိကကျွန်တော်ကိုယ်တိုင်ဥဆောင်ရတယ်နောက်ပြီးတော့အီယာဟိုဘက်ကဒါတက်ဆွမှုတယောက်ကိုယ်တိုင်ဥဆောင်ရတယ်ပေါ့နော်အဲ့ဒီအချိန်တုန်းကတော့ဒါပထမဦးဆုံးလဲအတွေ့အကြုံလဲဖြစ်တယ်ပြီးတော့စက်စားဦးဆုံးအတွေ့အကြုံမှာတကယ်စခန်းသိမ်းပွဲကိုကျွန်တော်တောင်းအောင်ပြေးခြင်းခံရတယ်ပေါ့နော်အဲ့ဒီအချိန်တုန်းကတော်တော်အခက်အခဲရှိတယ်ကျွန်တော်တို့ဒီလေရင်ပြက်ခတ်တက်ခတ်မှုလဲကျွန်တော်တို့ခံရတယ်နောက်ပြီးတော့ကျွန်တော်တို့မှလူဝင်ရလက်နဲ့အင်ရနည်းနည်းနဲ့ကျွန်တော်လောက်ရတဲ့ဟာလဲကျွန်တော်တို့ကြုံတွေ့ရတယ်ပေါ့နော်အဲ့ဒီအချိန်တွေမှာအဲ့ဒါမမတ်ရဆိုလို့ချင်းဒါနေမီကန်အီယာဝန်အနေနဲ့ဒါဘာလုပ်ရမှန်းမသိဘူးဆုံးဖြတ်ချက်ချဖို့ခက်ခဲဖြစ်နေတဲ့အချိန်မှာအဲဒီဗျူဟာမှုကိုယ်တိုင်ကျွန်တော်တောင်းပေးလာတယ်ပေါ့နော်အဲ့ဒီစကန်ကိုရအောင်တင်ရတဲ့အချိန်မှာကျွန်တော်လည်းအဲ့ဒီအချိန်မှာအဲဘယ်လိုပြောမလဲဆိုတော့ဒီကိုယ့်ကိုကျွန်တော်တို့တပ်ဖွဲ့ကယုံကြည်မှုအပြည့်ရှိတယ်အဲဟုတ်ကဲ့ကျွန်တော်တို့15မိနစ်နဲ့ရအောင်တင်မယ်ဆိုပြီးကျွန်တော်အဲ့မှာအာမခံလိုက်တယ်ပေါ့နော်အာမခံလိုက်ပြီးတော့တိုက်ပွဲထဲမှာပဲတစ်ဖက်မှာဖုံးပြီးတစ်ဖက်မှာအဲကျွန်တော်တို့တနက်ကင်ပြီးတော့အဲ့ဒီ15မိနစ်အတွင်းကျွန်တော်အဲ့စကန်ကိုရအောင်တင်မှုတယ်ဒါကတော့ကျွန်တော်တို့ဒီပထမဦးဆုံးအတွေ့အကြုံလည်းဖြစ်တယ်အခုကျွန်တော်တို့ဒီဆက်ရတက်ဆရာလေးဖြစ်တယ်ပေါ့နော်ကျွန်တော်တို့ဒီစိတ်တက်ခုံရတဲ့လှုပ်တဲ့အချိန်မှာလူဝင်အားလက်နဲ့ရနေပေမဲ့အဲ့ဒီစကန်ကုန်းတစ်ခုကိုကျွန်တော်တို့တင်လိုက်နိုင်တယ်ပေါ့ဆိုအဲ့တော့ကဆိုရင်ကျွန်တော်တို့ဒီရန်သူလက်နဲ့ကျွန်တော်16လက်တွေကျွန်တော်တင်စီရမိတယ်ပေါ့နော်ဆိုအဲ့ဒီအတွေ့အကြုံမျိုးကျွန်တော်တို့ကြုံတယ်ပေါ့နောက်ပိုင်းမှာလည်းဒီမြို့ပြစစ်စစ်နဲ့ပတ်သက်တဲ့ဟာမျိုးပေါ့နော်ကျွန်တော်တို့ဒီတောင်ကလေးရဲစခန်းလိုဟာမျိုးဒါဆိုချင်းတကယ်မြို့ပြပေါ့နော်အဲမြို့ပြမှာကျွန်တော်တို့ဝင်ပြီးတော့ထိုးသစ်ဆင်းပြီးတော့တင်ရတဲ့ဟာမျိုးပေါ့အဲ့ဒီဟာတွေမှာလည်းကျွန်တော်တို့ဆက်နလို့ပဲကိုယ်တိုင်ဥဆောင်ပြီးတော့ကျွန်တော်တို့လုပ်ခဲ့ရတယ်ပေါ့နော်အဲ့ဒီတော့လည်းဒါ SOS တက်ဖွဲ့တက်တယ်ပဲကျွန်တော်တို့ချင်းမုံရေးသမားလူနည်းနည်းပဲရွေးပြီးတော့ကျွန်တော်ကိုယ်တိုင်လည်းဥဆောင်ပြီးတော့အဲ့ဒီမှာကျွန်တော်တို့စစ်စင်ရေးကျွန်တော်လုပ်ခဲ့ရတယ်ပေါ့နော်ဆိုတော့အဲ့ဒီဟာတွေလည်းကျွန်တော်တို့ဟိုဒါအတွေ့အကြုံအများကြီးရှိတယ်ပေါ့နော်အဲ့ဒါတွေကလည်းဟိုကားတွေနဲ့ကျွန်တော်တို့ဟိုမြို့ပြကိုဝင်နေပြီးတော့ကားတွေနဲ့ပြန်ထွက်လာတယ်အဲ့ဒီအချိန်မှာနောက်ကနေပြီးတော့လေနဲ့လိုက်ပစ်တယ်အဲ့ကြားတွေကပဲကျွန်တော်တို့အထိကိမ်းမရှိနဲ့အဲ့ဒီရန်သူရဲစခန်းတစ်ခုလုံးကိုကျွန်တော်တို့တင်လိုက်နိုင်တယ်မီးရှို့လိုက်နိုင်တယ်ပေါ့နော်ဆိုတော့အဲ့တော့ကလည်းကျွန်တော်တို့လက်နဲ့ကျွန်တော်တို့ဆက်နှက်လက်တွေရတာပေါ့နော်တချို့ရဲတွေကထွက်ပြေးသွားတာမျိုးရှိတယ်ဆိုတော့ကြေးလက်စစ်စင်နဲ့ပတ်သက်လို့ရှိရင်ဒါအဲ့လိုမျိုးကျွန်တော်တို့စွန့်စားလောက်ခဲ့ရတဲ့ဟာမျိုးတွေလည်းကျွန်တော်တို့ဒါအတွေ့အကြုံရှိခဲ့တယ်ပေါ့နော်ဆိုတော့နောက်တစ်ခုကျတော့ကျွန်တော်တို့ဒီတချို့တိုင်ပွဲတွေမှာကျွန်တော်တို့ရန်သူနဲ့မြေပြင်မှာတကယ်ဗရဲဆိုင်ပြစ်လာတဲ့အခါမှာကျွန်တော်အချိန်ကြာကြာကျွန်တော်တို့တိုင်ပွဲဆင်နွှဲရတာရှိတယ်ဆိုတော့မြေပြင်မှာပေါ့နော်ရန်သူနဲ့အနီးကပေါ့မီတာ50မီတာ60အဲ့ဒီအတွင်းမှာတယောက်တယောက်ဒီလှန့်ခုံလေကြားတဲ့အခြေအနေမျိုးပေါ့နော်အဲ့ဒီအခြေအနေမျိုးမှာဆိုရင်ကျွန်တော်တို့တခါကျွန်တော်တို့ကရန်သူကိုထိုးသစ်ဆင်တဲ့အချိန်မှာဒီလက်နဲ့ကြီးနဲ့အဲ့လိုမျိုးတိုက်ခိုက်တဲ့အပြင်ကိုကျွန်တော်တို့အတန်နဲ့ဖိအားပေးရလဲကျွန်တော်ရှိတယ်ပေါ့နော်ကျွန်တော်တို့တည်တဲ့အတိုင်းပေါ့ကျွန်တော်တို့လူငယ်တွေကတော့ကျွန်တော်တို့ဟိုအော်တယ်သူတို့တချို့ဆိုရှင်လဲဆဲဆိုတယ်ပေါ့နော်အဲ့လိုမျိုးဟာတွေတော့လည်းရှိတယ်ပေါ့ကြားထိုးပြီးတက်မယ်ဆိုလို့ရှင်လဲကျွန်တော်တို့တကယ်ရန်သူကိုကြောက်လန့်သွားအောင်အဲ့လိုမျိုးကျွန်တော်အော်ဟစ်တာလည်းရှိတယ်အဲ့ဒီအချိန်မှာရန်သူကလည်းကျွန်တော်တို့ပြန်ပြီးတော့တုံ့ပြန်လာတာရှိတယ်ဒါကျွန်တော်တို့ပထမဆုံးကြောက်ရတာပေါ့နော်တော့သူတို့ကျွန်တော်တို့ဝိုင်းပြီးတော့ပိတ်ဆို့ပြီးတော့အဲ့လိုမျိုးဟိုဒီချင်းမုံပြီးတော့အဲဆောနာမျိုးကြားထိုးပြီးတက်တဲ့အချိန်မှာသူတို့ကဘာပြန်လုပ်လဲဆိုတော့အဲ့ဒီနိုင်ငံတော်သချင်းပေါ့နော်ဒါကျွန်တော်တို့အရင်တော့အကြောင်းနေမှာဆိုတော့ဒီကဘာမကြီးဗမာပြည်မြန်မာပြည်ဆိုတဲ့နိုင်ငံတော်သချင်းပေါ့အဲ့ဒီဟာကိုသူတို့တစ်ဖွဲ့လုံးသူတို့ဆိုတယ်ဒါသူတို့လည်းကျွန်တော်တို့ပြန်ပြီးတော့ဒါစိတ်နဲ့စဉ်းစားပြန်လုပ်တဲ့ပုံစံမျိုးပေါ့နော်ဒါသူတို့လည်းအဲ့ဒါကြီးဆိုတယ်ဆိုတော့အဲ့ဒါတော့ဒါကျွန်တော်တို့ဒါအမှတ်တရကြုံခဲ့ရတယ်ပေါ့နော်ကျွန်တော်တို့လည်းကိုဒီတိုက်ပွဲထဲမှာအားပေးပြီးတော့တော်ဒါအချင်းချင်းပေါ့နော်အားပေးပြီးအဲ့လိုမျိုးတိုက်ပွဲဝင်နေတဲ့အချိန်မှာဒီရန်သူတွေကလည်းဒါသူတို့ပုံစံနဲ့သူတို့ဒါသူတို့ကလည်းသူတို့ဒီနိုင်ငံတော်သချင်းတွေပါရေးဆိုပြီးတော့သူတို့ကိုသူတို့မော်ဒီပြန်ပေးတာတွေပါရှိတယ်နောက်ဆုံးတော့လည်းအဲ့တစ်ဖွဲ့လုံးဒါသေသွားတာပါပဲအဲ့လိုမျိုးပေါ့နော်အဲ့လိုတွေ့ကြုံလဲတိုက်ပွဲထဲမှာတော့ဒါကျွန်တော်တို့ကြုံငယ်မှုတာတွေရှိတာပေါ့ကျော်လိုင်းနှစ်နှစ်အတွင်းမှာတကယ်ဝမ်းနဲ့စရာအကောင်းဆုံးအချိန်တွေလည်းကျွန်တော်တို့အများကြီးတွေ့ကြုံငယ်မှုတယ်ပေါ့နော်ဒီကတော့မနစ်ကဆိုရင်ကျွန်တော်မြေပတ်စစ်စင်ဆောင်ရွက်တဲ့အချိန်မှာဒီမြို့ပြမှာပဲအစိုးရတပ်ဖွဲ့ဝင်နှစ်ဦးပေါ့နော်ဒါအသက်ဆုံးရှုံးသွားတာရှိတယ်နောက်ပြီးလို့ရှိရင်ဒီအစိုးရတပ်ဖွဲ့ဝင်အယောက်ကျွန်တော်40ကျော်မြို့ပြမှာကျွန်တော်တို့ဖမ်းဆီးထိန်းသိမ်းအဲစစ်ကောင်စီရဲ့ဒီမတရားဖမ်းဆီးထိန်းသိမ်းခြင်းကိုခံလိုက်ရတယ်ပေါ့နော်ဆိုတော့အဲ့ရတော့ဒါကျွန်တော်တို့တပ်ဖွဲ့တွေဒါအဆိုးဆုံးအခြေအနေတစ်ခုပေါ့နော်တော့တခြားအတွေ့အကြုံတွေတဲ့ဒါကျွန်တော်တို့ရဲ့ဝမ်းနဲ့ကြာအကောင်းဆုံးအခြေအနေလို့ကျွန်တော်တို့ပြောလို့ရတာပေါ့တချို့ဟာရေဆိုလို့ရှိရင်ကျွန်တော်တို့ဒီလုံးဝအိပ်လို့မရတဲ့အခြေအနေမျိုးတွေပေါ့နော်ကျွန်တော်တို့ကျွန်တော်ဆိုရင်ဒီဘက်ဆက်ရက်ထိကျွန်တော်တို့အဲ့ဒီကာလာတွေတော့ဆိုရင်လုံးဝအိတ်လို့မရဘူးအိတ်ကာလာဆိုညဘက်အိတ်လို့ရှိရင်လည်းဒီစိတ်ထဲမှာနေရာတွေပဲမြင်အောင်ဟိုကြားရောက်ပြီးတော့တော့အမြဲတမ်းသတိရတိုင်းကျွန်တော်တို့ဟိုမျက်ရည်ကျတဲ့အခိုက်အတန့်တွေပေါ့နော်ကျွန်တော်တို့အများကြီးကြုံခဲ့ဘူးတော့ပေါ့ဒါကျွန်တော်တို့အတွက်အဆိုးဆုံးအခြေအနေတွေပေါ့နောက်တစ်ခုကတော့ဒီ
ဒီကျေးလက်စစ်စင်ဒီဆောင်ရွက်တဲ့ဟာမှာကျွန်တော်တို့ရဲဘော်ဒီတောင်းဆုံးတိုက်ပွဲမှာဆိုရင်အများဆုံးကျွန်တော်တို့6ဦးကျွန်တော်ကြာဆုံးခဲ့တယ်ပေါ့နော်အဲ့ဒီအချိန်တုန်းကလည်းညာတကယ်ဆိုရင်အဲ့ဒီကြာဆုံးတဲ့ရဲဘော်တွေကကျွန်တော်နဲ့ဒါအနည်းကနေပြီးတော့အများအားအတူတိုက်ပွဲဝင်တဲ့ရဲဘော်တွေပေါ့ဆိုတော့အဲ့ဒီအချိန်တုန်းကအာဒီကျွန်တော်ကရှေ့ဆုံးကနေကျွန်တော်တက်တယ်တက်တဲ့အခါကျတော့အဲ့ဒီရဲဘော်ဘတ်ချက်ပေါ့နော်ဆိုတော့အဲ့ဒီမှာကျွန်တော်ရင်းမှုရှေ့ဆုံးကမတက်နဲ့အနောက်မှာပဲကြံခဲ့ကျွန်တော်တက်မယ်ဆိုပြီးတော့အဲသူတို့ရှေ့ဆုံးကတက်သွားတယ်ပေါ့နော်ဆိုတော့အဲ့ဒီအချိန်တွေမှာပဲသူတို့ဒီရန်သူရဲ့စခန်းကုန်းပေါ်မှာပဲရန်သူနဲ့အပြန်အလှန်ပြင်ခတ်တက်ခိုင်းနေတဲ့အဲကျွန်တော်တို့ရဲဘော်တွေ၄၅၆ယောက်ပေါ့နော်၆ဦးဒါရန်သူစခန်းကုန်းပေါ်မှာပဲကျွန်တော်တို့ကြာဆုံးသွားတဲ့အခြေအနေမျိုးတွေပေါ့အဲ့ဒါတွေဆိုလို့ရှိရင်လည်းဒါကျွန်တော်တို့အတွက်အဲတကယ်အဆိုးဆုံးနဲ့အဲဟိုတကယ်ဝမ်းနည်းတဲ့အကောင်းဆုံးအခြေအနေတွေပေါ့နော်တကယ်မြေပြင်မှာအဲကျွန်တော်တို့ဒီဘလောက်ပဲတည်ရဲတယ်ဟိုတိုက်ရဲတယ်ခိုက်ရဲတယ်ဆိုပေမဲ့တကယ်ကိုယ့်ဘက်ကကိုယ့်ရဲဘော်တွေအဲဒီကြာဆုံးလာတဲ့အခြေအနေမျိုးတွေအဲဒီရန်သူလက်အောက်ကိုရောက်သွားတဲ့အခြေအနေမျိုးတွေဖြစ်လာလို့ရှိရင်ကျွန်တော်တို့ဟိုဘဝမှာပေါ့နော်ဒါအဲ့လောက်ဆိုးသွားတဲ့စိတ်ကံစားခြင်းမျိုးတခါမှကျွန်တော်တို့မရှိခဲ့ဘူးပေါ့အဲ့တော့ကျွန်တော်တို့ရဲဘော်တွေမတရားဖမ်းဆီးခံရတာတွေနောက်ပြီးအသက်ဆုံးရှုံးသွားတဲ့အေးကတော့ကျွန်တော်တို့စိတ်ထဲမှာဒါတသက်လုံးပေါ့နော်ဒီတော်လိုင်းရေးပြီးတဲ့အထိနောက်ကျွန်တော်တို့အသက်ရှင်နေသည့်ဘရောမှာကျွန်တော်တို့မေ့လို့မရပဲဒါဝမ်းနဲ့ကြာကောင်းတဲ့အခြေအနေလေးပေါ့နော်ဆိုတော့အဲ့ဒါလေးတော့ကျွန်တော်တို့မှလည်းဒါအများကြီးရှိခဲ့ဘူးပါတော့လက်နက်ကန်ရေးလမ်းစဉ်ကိုဒီယူချက်ခဲ့တာတော့ဒါကျွန်တော်တို့လူငယ်တွေနဲ့တော့ရှင်းပါတယ်ကျွန်တော်တို့ဒီအာနာမသိငင်ကာလမှာတွေကဒီလူငယ်တွေနဲ့ပေါ့နော်ကျွန်တော်တို့ဒီတကယ်လို့များစစ်တပ်ကအာဏာသိမ်းခဲ့ရင်ကျွန်တော်ဘာလုပ်မလဲဆိုစဉ်းစားကြကျွန်တော်တို့မှာရှိရဲကျွန်တော်အဲ့ချိန်တွေကစစ်တပ်ကဒီချိန်တကယ်လို့လက်နက်အားကိုးပြီးတော့ထပ်ပြီးတော့အာဏာသိမ်းခဲ့မယ်ဆိုရင်ကျွန်တော်တို့လက်နက်ကင်ပြီးတော့ပြန်လဲခုခံတိုက်ခိုက်မယ်ဆိုတဲ့စဉ်းစားချက်ကကျွန်တော်တို့မှာအရင်ထဲကရှိတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ထင်တဲ့အတိုင်းပဲစစ်တပ်ကဒီမြောက်လိုင်းကဒီအာဏာသိမ်းလိုက်တယ်ပေါ့နော်အာဏာသိမ်းလိုက်တဲ့အချိန်မှာကျွန်တော်ရန်ကုန်မှာဒီနေပြီးတော့မှသတင်းတောက်တယောက်အနေနဲ့တောင်းယူဆောင်ရွက်နေတဲ့အချိန်ပေါ့နော်ဆောင်ရွက်ပြီးတော့ဒီ9ရက်နေ့အဲ့ဒီနေပြီးတော့စီမဲအဲ့ဒီတားနေပြီးတော့ဒီလှတ်တော်ကိုယ်တိုင်တွေရောအားလုံးကိုပြန်လှုပ်ပေးတဲ့အချိန်မှာရန်ကုန်ခဏပြန်တယ်အဲ့ပြီးတော့ဒီကင်ပီနယ်ဘက်ကိုကျွန်တော်ကိုစောရှားလုံးနဲ့ချိတ်ပြီးတော့ကျွန်တော်ရောက်လာတယ်ပေါ့နော်ဆိုတော့ရေရိုးရှင်းပါပဲကျွန်တော်တို့ဒီတကယ်လက်နက်နဲ့ပြည်သူကိုဒီအကြမ်းဖက်ပြီးတော့ဒီအနာသိမ့်တဲ့စစ်တပ်ကိုကျွန်တော်တို့ကဒီလက်နက်ကင်လမ်းနေတယ်ပဲပြန်လဲခုခံတိုက်ခိုက်မှရမယ်ဆိုတော့စဉ်းစားချက်ပေါ့နော်ယုံကြည်ချက်ပေါ့အဲ့ဒီယုံကြည်ချက်ကြောင့်ပဲကျွန်တော်တို့ဒီလက်နက်ကင်တပ်ဖွဲ့ကိုကျွန်တော်စတင်တည်ထောင်ပြီးတော့ဒီလက်နက်ကင်လမ်းစဉ်ကျွန်တော်ရွေးခဲ့တာပေါ့ပြည်သူ့ကာကွယ်တပ်မတော်လို့ဖြစ်လာတဲ့အာကူကတကလူလူရဲ့ဆန္ဒနဲ့လူလူရဲ့အခြေအနေနဲ့ကျွန်တော်တို့ဖြစ်လာတာပေါ့ဆိုတော့အဲ့ဒီအခြေအနေမှာကျွန်တော်ဒီပြည်သူ့ကာကွယ်တပ်ဖွဲ့ဝင်တွေအနေနဲ့ဒီနှစ်နှစ်တာကာလအတွင်းမှာလက်ရှိပေါ့နော်ကျွန်တော်တို့ဟိုရက်တည်နေတဲ့ကျွန်တော်တို့ရဲ့ဒီစာနယ်ရိတ်ခါကိစ္စတွေနောက်ပြီးတော့လက်လက်ခရံကျွန်တော်တို့ကိစ္စတွေအားလုံးကဒါလူလူထောက်ခံမှုနဲ့ပဲကျွန်တော်တို့ဟိုတိဆောက်ပြီးတော့ဒီချင်းလေးဖြစ်လာတယ်ပေါ့နော်ဆိုတော့ဒီနှစ်နှစ်တာကာလအတွင်းမှာလူလူရဲ့ထောက်ခံမှုကပြန်ကြည့်မယ်ဆိုလို့ရှင်ဒီချင်းလေးတိဒါယော့သွားလို့မရှိဘူးပေါ့နော်ဒါပြည်တွင်းမှာတော့အနေငယ်ကျွန်တော်တို့ဟိုအားနေဝတဲ့အချင်းလေးရှိတယ်ဒါလည်းစစ်ကောင်စီရဲ့ဒါဖိနှိပ်မှုတွေကြောင့်ပေါ့နော်ဖိနှိပ်မှုတွေကြောင့်ပြည်တွင်းမှာအနေငယ်ကျွန်တော်တို့ပေါ်တင်နေမလို့ရတဲ့အချင်းလေးမျိုးတွေရှိတယ်သို့တော်လည်းအခုချင်းလေးတိပြည်သူ့ကာကွယ်တပ်မတော်ကလက်နဲ့နောက်ခဲရန်ပေါ့နော်နောက်ရိတ်ခါပေါ့ဒီဟာတွေကိုဒါပြည်တွင်းပြည်ပမှာရှိတဲ့လူထုတွေရပဲဒါကူညီထောက်ပံ့ပေးနေရပေါ့ပြောရလို့ရှင်တော့ဒီနှစ်နှစ်တာကာလအထိလူထုရဲ့ထောက်ခံမှုဟာရော့ကျသွားတယ်ဆိုတာမရှိဘူးပေါ့နော်ဒါကြောင့်ကျွန်တော်တို့ကဒီတော်လိုင်းရေးနိုင်မယ်ဆိုတော့အဲကျွန်တော်တို့ခံယူချက်ကလည်းဒါကြောင့်ပဲအဓိကဖြစ်တယ်ပေါ့ဆိုတော့ကျွန်တော်တို့စစ်ကြောင်းနဲ့သွားတဲ့အခါမှာလည်းအဲနေမီကန်ပြည်သူလူထုရဲ့အကူအညီနဲ့ပဲကျွန်တော်တို့ရက်တည်တယ်နေမီကန်ပြည်သူလူထုရဲ့ဒါကျွန်တော်တို့ပူးပေါင်းပါဝင်မှုနဲ့ပဲကျွန်တော်စစ်စင်ရေးတွေကိုကျွန်တော်တို့အကောင့်ထဲပို့နိုင်တယ်ပေါ့နော်ဒါကတော့ပြောလို့ရှိရင်လူထောက်ခံမှုကကျွန်တော်မြေပြင်မှာရောနောက်ပြီးလို့ရှိရင်ဒါနိုင်ငံပြည်နှင်းပြပါပေါ့နော်ဘယ်ပေါင်းဆုံးမှာဒါပြည်သူ့ကာကွယ်ရေးတပ်မတော်သားအနေနဲ့အပြည့်အဝရထားတယ်လို့ကျွန်တော်တို့ပြောလို့ရပါတယ်ဟုတ်နောက်တစ်ခုကျွန်တော်တို့မြင်တာကတော့ဒီရဲဘော်တွေအနေနဲ့ပေါ့နော်ရဲဘော်တူးချင်းရဲ့တကယ်စံတန်မိုးတွေကိုသူတို့သိရမယ်အဲ့ဒီစံတန်မိုးတွေတိုင်သူတို့နေနိုင်ရမယ်ဆိုတော့အဲ့လိုနေနိုင်လို့ရှိရင်လည်းဒါ COCO အထောက်အကူဖြစ်တယ်တကယ်ချင်းတော့ကွန်မန်းဝင်တယ်ပေါ့နော်ဆိုတော့ဥပမာဒီကျွန်တော်တို့မှာဆိုရဲဘော်တိုင်းမှာစံတန်မိုးတွေရှိတယ်အဲဒီပြောမှဆို US ဒီ Army တွေမှာလည်းသူတို့ရဲ့စံတန်မိုးရှိသလိုဒီပြည်သူ့ကာကွယ်တပ်မတော်တွေမှာလည်းအဲကျွန်တော်တို့ရဲ့ value ဆိုတာရှိတယ်ဒါ MOD လည်းထုတ်ပြန်ထားတယ်ပေါ့နော်ဆိုတော့အဓိကဘာလဲဆိုတော့နံပါတ်1အမိနာခံမှုရှိရမယ်ရဲဘော်တွေအဲ့ဒီစံတမ်းမှုကိုသိရမယ်။ကိုယ်ရဲဘော်တယောက်ဖြစ်လို့ချင်းအဖြစ်မနေအမေရနာကိုနာခံရမယ်။ဘောနော်။နောက်တစ်ခုကျတော့ကျွန်တော်တို့အပြန်လှန်လေးစားမှုရှိရမယ်။ပြန်လှန်လေးစားမှုဆိုတာဒါရဲဘော်ချင်းချင်းတို့လည်းကောင်ကိုယ့်ရဲ့ခေါင်းဆောင်ပေါ်မှာလည်းကောင်။နော်ခေါင်းဆောင်ချင်းချင်းပေါ်မှာလည်းကောင်အပြန်လှန်လေးစားမှုရှိရမယ်။အဲ့ဒါလည်းဒါရဲဘော်တယောက်ကမဖြစ်မနေတူတ်တဲ့ဒါစံတမ်းမှုတွေပဲပေါ့နော်။ဆိုတော့နောက်တစ်ခုကျတော့ဒါစီကိုင်းရှိရမယ်။ဒါရဲဘော်တိုင်းဟာတက်တွင်းစီကိုင်းနဲ့လိုက်နာမှာဖြစ်သလိုဘာလို့လို့ရှိရင်နိုင်ငံတကာစစ်စီမီစီကန်နေပေါ့နော်အဲ့ဒီစီကန်နေကိုလည်းလိုက်နာရမယ်
အဲ့အဲ့ဒါတွေအဓိကကြရပေါ့နော်နောက်တစ်ခုကြတော့ဒါတစ္ဆာရှိမှုတပ်ဖွဲ့ဝင်ချင်းချင်းမှာတစ္ဆာရှိဖို့လိုတယ်နောက်ပြီးလို့ရှိရင်ရဲစွမ်းတပ်တွေရှိမှုပေါ့နော်အဲ့ဒီလိုအခြေခံစံတန်မိုးတွေကိုရဲဘော်တိုင်းကသိရမယ်ဆိုတော့အဲ့ဒီအခြေခံစံတန်မိုးတွေမှာမရှိဘူးဆိုရင်ရဲဘော်တယောက်လုံးဝမဖြစ်ဘူးနောက်ပြီးလို့ရှိရင် COC လုံးဝမဝင်ဒါကတော့ကျွန်တော်တို့ရဲဘော်တိုင်းမဖြစ်မနေသိရမယ်အချက်တွေလည်းဖြစ်တယ်ဒါလိုက်နာရမယ်အချက်တွေလည်းဖြစ်တယ်ပေါ့နော်တော့အဓိကတော့ဒီတွန်လိုင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဟိုပြောချင်တာလေးနည်းနည်းရှိတယ်ပေါ့နော်တော့ခေါင်းဆောင်မှုပိုင်းပေါ့နော်ကျွန်တော်တို့ခေါင်းဆောင်မှုပိုင်းနေမှာကျွန်တော်တို့အဓိကကြားတယ်ဆိုတော့ကျွန်တော်တို့ဒီဒီတိုင်းသားလူမျိုးစုအချင်းချင်းမှာသာလောက်အောင်ကျွန်တော်တို့အပွဲသီးအချင်းချင်းမှာသာလောက်အောင်ပူးပေါင်းဆောင်ရွက်မှုပါခေါင်းဆောင်မှုတွေအားနည်းချက်တွေအများကြီးရှိတယ်ပေါ့နော်ဆိုတော့အဓိကဘာလဲဆိုတော့ကျွန်တော်တို့အပြန်လည်လေးစားမှုရှိဖို့လိုတယ်ပြည်သူ့ကာကွယ်ရေးတပ်မတော်နဲ့တခြားနေမြေကန်အရာဥပဒေတွေနဲ့အပွဲအချင်းချင်းသာလောက်အောင်ခေါင်းဆောင်ချင်းချင်းသာလောက်အောင်ကျွန်တော်တို့အပြန်လည်လေးစားမှုတွေကျွန်တော်တို့ရှိဖို့လိုတယ်အဲ့ဒီပိုင်းနေမှာလည်းကျွန်တော်တို့အားနည်းတယ်လို့ကျွန်တော်တို့မြင်နေပေါ့နော်တော့နောက်တစ်ခုကြတော့ကျွန်တော်တို့ရိုးသားမှုရှိရမယ်ဆိုတော့ရိုးသားမှုရှိတဲ့ဆိုတဲ့ဟာကကျွန်တော်ယုံကြည်မှုတည်ဆောက်တာပဲပေါ့နော်ဆိုတော့တက်ဖို့အချင်းချင်းသာလောက်အောင်ကျွန်တော်တို့လူမျိုးစုတစ်ခုနဲ့တစ်ခုချင်းပေါ်မှာသာလောက်အောင်အပွဲသီးတစ်ခုချင်းပေါ်မှာသာလောက်အောင်ပေါ့နော်ဆိုတော့ကျွန်တော်တို့ကရိုးသားမှုရှိဖို့လိုတယ်အဲ့လိုရိုးသားမှုရှိမှကျွန်တော်တို့ကအပြန်လည်ယုံကြည်မှုရှိမယ်ဆိုတော့ဆောနာကျွန်တော်ပြောတဲ့ဒီအပြန်လည်လေးစားမှုနဲ့အပြန်လည်ယုံကြည်မှုပေါ့နော်အဲ့ဒီနှစ်ခုရှိမှကျွန်တော်တို့တွန်လိုင်းရဒီပူးပေါင်းဆောင်ရွက်ပြီးတော့ကျွန်တော်ရှေ့ဆက်သွားမလို့ရမယ်နောက်ပြီးကျွန်တော်တို့ဒီမျှော်မှန်းတဲ့တကယ့် Federal Army U လဲကျွန်တော်တို့တိစောက်လို့ရမယ်။နောက်ဖက်ဒရယ်ဒီဒီမိုကရေစီနိုင်ငံတော်လည်းတိစောက်လို့ရမယ်ပေါ့နော်။ဆောနာပြောတဲ့ဒီအခြေခံအချက်တွေဖြစ်တဲ့ဒီအပြန်အလှန်လေးစားမှုနဲ့ယုံကြည်မှုမှမတိစောက်နိုင်လို့ရှိရင်ဒါတော်လိုင်းရေးကလည်းအချစ်ဆက်သွားဖို့မလွယ်ဘူးပေါ့နော်။နောက်တစ်ခုကျတော့ကျွန်တော်တို့ဒီပြည်သူတွေကိုပြောချင်တာလည်းနည်းနည်းပါရှိတယ်ပေါ့နော်။ဆိုတော့အဓိကတော့ကျွန်တော်တို့တော်လတချို့ပြည်သူတွေကဒီတော်လိုင်းရေးဒီနှစ်နှစ်ကြာလာတဲ့အပေါ်မှာတချို့စိတ်ပြက်အားရောတဲ့ဟာတွေကျွန်တော်တွေ့လာရတယ်ပေါ့နော်။ဆိုတော့တကယ်တော့ညဒါတော်လိုင်းရေးနှစ်နှစ်ကြာတယ်ဆိုတဲ့ဟာမှာတကယ်မဖြစ်မနေကြာတင်ကြာလိုက်တဲ့အကြောင်းအရင်းတွေအကြောင်းအရာတွေရှိတယ်ပေါ့နော်ဆိုတော့ကျွန်တော်တို့မှအရှိမဒီ CDN လုပ်တဲ့ကာလတွေရှိတယ်နောက်ပြီးတော့ငញ្ញန်းစွာဆန္ဒပြတဲ့ကာလတွေရှိတယ်နောက်ပြီးကျွန်တော်တို့ဒီဒါပြည်သူ့ခုခံတော်လှန်ရေးကိုစတင်တော့မယ်လို့ကြေညာလိုက်တဲ့အချိန်မှာဒါကျွန်တော်တို့အခြေခံစစ်တမ်းနေပေးရတယ်နောက်ပြီးလို့ရှိရင်လက်နက်ခဲယမ်းတွေကျွန်တော်တို့စုဆောင်းရတယ်ပြီးလို့ရှိရင်စုဖွဲ့မှုတွေလုပ်ရတယ်ဆိုတော့အခုတော့ကျွန်တော်တို့ဒီစစ်ပွဲတွေချပြီးတော့ထိုးသစ်ဆင်မှုကျွန်တော်လုပ်နေပြီပေါ့နော်တော့အဲ့အကြောင်းအရာတွေကဒါတော်လိုင်းရေးနှစ်နှစ်ကြာခဲ့ရတဲ့တကယ်မဖြစ်မနေလိုအပ်တဲ့အကြောင်းရင်းတွေပေါ့နော်။တော့ဒါကြောင့်ဒီတော်လိုင်းရေးနှစ်နှစ်ကြာတဲ့ပုံမှာလည်းပြည်သူလူထုအနေနဲ့စိတ်တမ်းမကြဘူးပေါ့နော်။အဲ့ဒါလို့လည်းကျွန်တော်တို့အနေနဲ့အဓိကပြောချင်ပါတယ်။ကျွန်တော်တို့ကဒီနှစ်နှစ်ကြာလာပြီဆိုပေမဲ့အခုချိန်ကာလကြီးတကယ်ရန်သူကိုကျွန်တော်တို့ကထိုးဖောက်ဝင်ရောက်ပြီးတော့ထိုးသစ်ဆင်နိုင်တဲ့အခြေအနေတွေကိုရောက်လာပြီပေါ့နော်။ဒါကြောင့်ပြည်သူတွေအနေနဲ့လည်းဆက်လက်ပြီးတော့ဒီအာတင်ထားဖို့ပေါ့နော်။ရုံကြီးနဲ့ဆက်ပြီးတော့ဒါအကူကြီးကြောင်းချောက်ဖို့ပေါ့နော်။ကိုကြီးထောက်ပံ့ပေးဖို့အဲ့ဒါလို့ကျွန်တော်အဓိကပြည်သူလူထုကိုလည်းမြေလာရက်ခံနေပါတယ်ရှင်းရပြန်ပြီရှင်းရပြန်ပြီလခွမ်းလုံးမှာပဲဘာလဲကတောက်လို့အလန်ကြားနေဒီမှာကွာမြောက်ရီမျိုးတင်းပြီးမှပြန်လည်လေးကနောက်ဆုတ်သွားလို့ဆိုဝိုင်းပလိနေကြတာအောင်စရာစစ်ကြောင်းကာွယ်ဖို့ဆိုပြီးကင်ယူကထွက်ရှင်နေရလေဟိုတစ်ခေါက်ကရောအေးရရေးရတက်လာတဲ့စကားသားတွေကိုဓာတ်နဲ့စီးခုတ်ပါလေဆိုလို့မဟုတ်ကြောင်းဗီဒီယိုနဲ့ရှင်းပြပေးပြီဝိုင်းစီလို27မှာတော့ကွာကြည့်လိုက်လေ MNDAA နဲ့ညီနောင်သုံးဘွေးကစကားသားကိုအမြင့်ပြတ်ချိန်မုံမယ်ဆိုတဲ့ကြောင်းထွက်ရှင်းနေရတာပဲငါတို့အခုမှတော်လိုင်းလေးလုပ်တယ်၃နှစ်နှစ်ပဲရှိပါသေးရဲ့ဟာစကားစအကြောင်းအိယာဝတွေပိုတိတယ်အခုရောက်လေးသိလားဘာဖြစ်နေလဲဆိုရင်စစ်တပ်ရတာတလို့ဖွဲ့ရှင်ရတာလို့ဖြစ်နေတာငါတို့ဒီလိုလေးသိလားငါတို့တော်လိုင်းတက်ဖွဲ့တွေအကျွင်းမဲ့မယုံတာလို့စိတ်ပြတ်စရာကောင်းတာမရှိဘူးခွန်းထဲမှာပဲအဲအကြောင်းလေဖွဲ့ရင်မှာပြန်ညာရေးဆိုတာရှိနေတာပေါ့ဟာတောက်တူရတနေ့တောက်တူဆိုလို့နင်းနေမလို့တောက်တူဖြစ်နေမစီမဆိုင်ကွာမင်းကလည်းခုကြမှာငါနာမည်ရာလာမေးနေတယ်ဒီတော်လိုင်းရေးမှာလေဟိုဆက်ဆက်ဒီဆက်ဆက်လုံနေရလို့တောက်တူတဲ့ရပြီလာပြီဒီနာဘိုးကြီးဖြစ်လို့တော့ဘိုးကြီးတောက်တူပေါ့ဘိုးစုပ်ကြီးဖြစ်လို့တော့ဘိုးစုပ်ကြီးတောက်တူပေါ့အဲ့နေပေါင်းနေကနောက်ကနေလူဖြစ်လာလို့ဒါဝန်ဆိုပေးထားရလားပြောရအောင်မဟုတ်ဘူးမဟုတ်ငါရှင်းပြလိုက်မယ်နင်ပြောအဲ့လိုမဟုတ်ဘူးဒါဝန်ကအဲ့လိုခံယူထားတာမဟုတ်ဘူးဂျမားတွေကနေလူဖြစ်လာတယ်လို့
ဟိုခိုင်ထားကြကွာဖျားနေလူဖန်နေနေပေါ့ဟိုထောင်းထောင်းထားကြအဲ့လိုမဟုတ်ဘူးကွာတည့်မလားလူတွေကနေရနေပြီးတော့မြင့်လာကွာမြင့်ရနေနေရသွားမှာဥမာထားပါတော့ဟိုမြောက်တေလူဝင်နေရနေပြီးလူဖြစ်လာဖြစ်တဲ့အတွက်လူတွေကနေရနေမြင့်လာအားကြောင့်ဒီကောင်နဲ့မထားဝင်ဟုတ်တယ်မလားရအောင်ဟုတ်ကြပါဘူးမင်းမကြည့်လိုက်ကတုံးကြောင်းနေဖြစ်လာခဲ့အားကြောင့်ငါနဲ့မထားဝင်ကွာ ဥပ္ပါယ်ဘွေးထားဝင်ဥပ္ပါယ်ဘွေးတောက်တူရဲ့ဆောက်ပါမပြောင်းဘူးဆောက်ပါမပြောင်းဘူးတောင်ရတာမင်းတော်ဝဲလားပြောတော့ဆောလိုက်လားမင်းပြောတော့ဆောဆိုပါရာသူကကောင်းတော့ဘိုးလေးမရတော့ကြနားလည်းကောင်းနေလေ ပြည့်တိုင်းမှာအဲ့ဒါမင်းကောင်းလာနေလောက်ရာလေးချင်နေမြင်ရောက်လာမင်းတို့ကမင်းတို့ဝဲလာနေဟုတ်ပါအစ်ဒီတော့ဒီတိုင်းရောင်းနေထားနေမှာလေကွာလွန့်ပြလာချင်မှာမင်းကဒီမှာရောင်းဒီပြည့်စီကငါတော်လိုင်းရေးဖားလို့ကြတယ်ပါလာခဲ့ရဟာကွာစုတ်တာမစုတ်တာတဲ့တမိုးထားချစ်ပေးရတော့ပေါ့ကွာရှင်မပြေဘူးဆိုပဲလွန့်မပြည့်ရပါဘူးအေးဒါနဲ့မင်းဒီနေ့ရောက်ဝဲလာကြည့်ဦးပဲနော်ပြန်မေးဖို့ပတ်သ
တော်လည်းအိမ်မှာပါလာလူချင်းချင်းကိုကြည့်ရမယ်ကွာငါမင်းတို့လိုတက်ရှိရပဲမဟုတ်ဘူးဒီတက်မဲ့ပစ္စည်းတွေကတမိုးထားပြီးချစ်ပေးနေတာကွာစပ်ဖို့လေးပါကွာမင်းတို့စားနေတဲ့စံတသိတော်မှတနပြောင်းမချိန်မိစေနဲ့ကြားလာငါတို့လားဘယ်လိုနေကြားလာငါတို့လားကြောက်ပါလားကြောက没找你了，直接把别的。啊，免嘞，花了哇哩，啊，免花了。啊，我有几个方便来来弄的，格里里那花哩，不知道吗？你当年都去么？啥啥啥也得多呀。你看你面了天该表来了没什么发现的。啊那我。我们弄来嘛对着叫你。大爷你白面了你。闹你还没说。大爷啊你白面。大爷。把那个放里头。
ดาวิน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 ด
ခွဲတဲ့နားလည်းမဲ့ဘာသာကြလားခွာဆိုလို့ရှိရင်ခွာနဲ့ပဲနားချရမှာပေါ့လေလေ့ကျင့်ထားကြလေ့ကျင့်ထားကြနိုင်ငံတော်ရှင်တန်မှုဆိုရင်ရုပ်တည်မဟုတ်စိတ်ကိုပါလေ့ကျင့်ထားကြလေ့ကျင့်ထားကြဒါတော့တော်လိုင်းရပြီးသွားလိမ့်မယ်ဒါအစ်မွေးဖွားထားတာရှိသေးတယ်သူသူပြောထောင်ရအောင်မယ် มาโรนายงานเนี่ยใต้ชิปโป้ก้าวนาเป้ดูก้าวดูก้าวนี่เนี่ยตามมาเลยเป้ที่ไม่ก้าวได้ลูกนี่แหละแท้ไม่อยากโหมิ้นโนแหละแท้นี่ไม่ช้ามาย่ามาเนาะแกๆๆกลิปิ ไอ้สันเอาเนี่ยตําบาเลยกว่าเมียเลยทาวินยีวันนี้โดดูเซเว่นเนี่ยดูดูเซโมเนียก็เอ็มเปียนกုံญาไปกว่าเราไม่เจ็งก็คู่เลยไปจั่นออกเราเอาส่งไล่ปี้ย่ายมั้ยกว่าเฮียปิงเอาดูเอ็มเปียนมั้ยขวาดันไลน์ไลน์หาแลงโกตุ้ยแกไปเอ็มเปียนไม่ขวาดันแท้ เบยอยากยงจีเจ็บเป็ดเป็นตาปูเปี้ยนชะเลยมะเลยเอียนเปียนขวาดันไล่หน่วยหามันเนี่ยทันเนี่ยชื่อกูฉี่ยิ้มเมยแกบีงะแลงงะเตียกูเบยอกองตายเยเลยเบยอกองเตียเยเลยเฮ้บองโมเอนาวซงไลเอียนเปียนเมไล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  ตอนนั้นช่วยมาคลี่ช่วยมา
看啥个呀？旁边，明天我就去忙活去。过年又看啥多比，阿里边那没。
ဒီပြမုံလေးထိုင်ပြီးတော့ငါတို့ငိုးနေဘာဖြစ်သွားမလို့ငါတို့မှာအသက်ရှိသေးတယ်ဒီအသက်ရှိတာတွေတို့ဘာလုပ်ရမလို့တက်ကနေစကလေးတော်မှာတက်ချင်းတက်တာပဲငါအားငွေးမယ်ဆိုပြီးတော့ကျမတက်ဒီငွေးထားပါတယ်လို့ဟုတ်ပါတယ်ငွေးချင်းဆောက်ဆက်တော့ပါသွားတယ်အေးငါပြောဆိုက်တတ်မကြဘူးစိတ်တက်ကိုလျှော့လို့မရဘူးသိရလားအေးကိုလာလျှော့လဲရှိသေးတယ်ရောရစိတ်တက်ကိုမီးလျှော့လို့မရဘူးသိရလားစိတ်တက်ကတော့မပ
မင်္ဂလာပါကျွန်တော်တိဥဆောင်တောင်းပါကျွန်တော်အခုပြောချင်တာလေးကကျမ်းဖက်စစ်ကောင်စီကလူထုအနာကိုမတရားတစ်ဖြစ်သိမ်းယူဖို့စ조사ခဲ့ခြင်းကနေစပြီးဒီသူရန်သူတပွဲသဘောထားပြီးမျိုးမျိုးစုံနဲ့ရဆက်ရုံမှာနေရတယ်လို့ဒီသူတွေအားလုံးသိဒါတွေကိုဘာကြီးကလည်းသိရှိပြီးကျမ်းဖက်စစ်ကောင်စီရဲ့ရာဇဝတ်မှုတွေကိုဒါစီရေးယူနိုင်ဖို့လိုလားပါတယ်ဒါကြောင့်ကျွန်တော်တို့ကမြန်မာနိုင်ငံရဲ့သတင်းအချက်အလက်အမှန်တွေကို social platform မျိုးစုံအားဖြင့်တစ်ဆင့်ပေးပို့တင်ပြနေကြတာဖြစ်ပါတယ် Facebook platform သာမကအခြား social platform တွေဖြစ်တဲ့ Twitter, Instagram, YouTube စသဖြင့်ပါတွင်တင်ကြကြအသုံးပြုပြီးလည်းအချက်အလက်တွေမျှဝေနေကြတာကိုတွေ့ရပါတယ် social platform တွေဟာလင်းစည်းစိမ်မှုများဆန်းတယ်မြန်မာတွေဝါရဖြန့်အလိန်ညာစကားတွေစသဖြင့်လည်းဖြန့်ဝေနိုင်တဲ့နေရာတစ်ခုဖြစ်တာမို့ကျွန်တော်တို့အနေနဲ့မှန်ကန်တဲ့သတင်းအချက်အလက်တွေကိုသာမျှဝေဖို့လိုအပ်ပါတယ်။ကျမ်းပတ်စစ်ကောင်စီရဲ့ကျူးလွန်မှုတွေ၊တပ်တေခံအထောက်အထားတွေကိုမှန်ကန်တိကျစွာသိရှိနိုင်ဖို့လူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနအနေနဲ့ Official Facebook, Twitter, Website စတဲ့ Platform တွေအားတစ်စက်အချိန်နဲ့တစ်ပြေးညီသတင်းမှန်တွေတင်ပြဆောင်ရွက်လျက်ရှိပါတယ်။ဒါကြောင့်ပြည်သူလူထုအနေနဲ့မှန်ကန်တဲ့သတင်းအချက်အလက်တွေသိရှိပြီးပြန်လည်ဖြန့်ဝေနိုင်ဖို့အတွက်လူ့အခွင့်အရေးဆိုင်ရာဝန်ကြီးဌာနရဲ့ Social Media Platform အကြောင်းသိပေးမိတ်ဆက်ပေးခြင်းပါတယ်။official facebook စာမျက်နှာချက်လက်အမှန်တွေကိုနိုင်ငံတကာပုံမှန်သိရှိစေနိုင်မဲ့ official twitter account လူ့အခွင့်အရေးဆိုင်ရာဆောင်ရွက်နေမှုတွေကိုအချိန်နဲ့တပြေးညီသိရှိနိုင်စေမဲ့ official website ဒီ social platform တွေကနေသတင်းအချက်လက်တွေအများဆုံးသိရှိနိုင်ဖို့နဲ့သတင်းအချက်လက်တွေကိုမျှဝေနိုင်ပါတယ် like and follow လေးတွေလှုပ်ဆောင်ထားဖို့လိုအပ်တဲ့အကြောင်းပြည်သူလူထုကိုသတင်းစကားပေးရစေခင်ဗျာကျွန်တော်စကားမှာဆစ်ဆောင်နေတာများလာတယ်။စေဖို့လိုနေပြီ။အားစိတ်ပူနေကြတယ် SDP ပန်ရှိတယ်။အရင်မြန်တယ်ငါကူလွှဲလိုက်ပြီ။လုံလေလုံကြုံလေ။အမကန်ချက်လက်ရှိတယ်။ Fluorescent Poly PY ဆီအမကြီးခလေးတွေကျောင်းဆောင်တွေစောက်ဖို့အတွက်ကျွန်တော်ပတ်စံလွှဲလိုက်မယ်နော်။ကျမတို့တော်လိုင်းရေးဘတ်တော်သားတွေရဲ့ဘန်လွတ်လပ်ဧကံမျိုးဥပ္ပစစ်ကောင်စီ lobby snow queen telegram channel ကတော့တရိမ်မတစ်ခုကိုရေးတင်ပြီးတော့ပြည်သူတွေကိုဂျင်းထည့်နေပါတယ်။
အဲ့ဒါကတော့စစ်ကောင်စီတပ်ကတိန်လီမြို့ကိုလေချောင်းကနေပုံကျဲမှုဖြစ်စဉ်မှာ MNDA ဌာနချုပ်ကိုထိမှန်ပြီးခေါင်းဆောင်တွေတည်ဆုံခဲ့ရတယ်ဆိုတာနဲ့လက်နက်ကိုရောင်ကိုပုံကျဲနိုင်ပြီလို့ဖြန့်ချိနေရပါ။အဲ့ဒီဘွယ်ပြည်နယ်မှုကလိုက်100ကျော်ဖြူ9500ကျော်ရှင်း20ကျော်နဲ့ကောမန့်20ကျော်ရှိတာကိုတွေ့ရပါတယ်။အချောင်းရောင်ကိုစစ်စစ်ကြည့်ရတဲ့အခါမှာလွဲမနေပါတယ်။လက်လက်ပြည်ယုံကြည်စစ်ချသတင်းဌာနတွေမှာစစ်ကောင်စီကတိန်လီမြို့မှာစေဖို့ဇူလိုင်လ18ရက်နေ့နေ့ပိုင်းမှာပုံကျဲတိုက်ခိုက်တာကြောင့်အနည်းဆုံးလူ15ဦးတည်ဆုံခဲ့တယ်လို့ဒေသခံတွေရဲ့ပြောကြားချက်နဲ့ဖော်ပြခဲ့တာပါ။စစ်ကောင်စီကအရသာပြည်သူတွေဘုံကျဲတိုက်ခိုက်ပြီးမှ MNDA ဌာနချုပ်ဆိုပြီးလင်းလယ်ဖြန့်ချိနေရပါပဲ။စတိုခွေ channel ဖော်ပြချက်ကိုဖတ်ချက်ရကြည့်မယ်ဆိုရင်အဆအဆုံးလုံးကျန်ဖန်တီးနေဆက်ချက်ဖြစ်တာကိုတွေ့ရပါတယ်။သတင်းလာချင်းလာခွဲခြားသိမြင်ပြည်သူလူထုတရားလုံးဂျင်းထက်ခံရခြင်းပြီးမှကင်းဝေးပျော်ရွှင်နေကြပါစေရှင်။ဒီနေ့အတွက် PVTV ရဲ့ထုတ်လွှင့်တင်ဆက်မှုအစီအစဉ်ပြီးဆုံးပြီဖြစ်ပါတယ်။မြန်မာနိုင်ငံသူနိုင်ငံသားအားလုံးကိုစိတ်နှပါလုံထုံအေးချမ်းကြပါစေလို့ PVTV အဖွဲ့သားတွေကစတောင်းမေတ္တာပို့သလိုက်ပါတယ်ရှင် PVTV ရဲ့တော်လိုင်းရေးဆိုင်ရာအစီအစဉ်ကောင်းတွေကို PVTV ရဲ့ YouTube Channel Facebook Page နဲ့ Website တို့ကနေနေ့စဉ်ထုတ်လင်းတင်ဆက်လျက်ရှိသလို Messima နဲ့ GTV တို့ရဲ့ Satellite Channel တွေမှာလည်းကြည့်ရှုနိုင်ပြီဖြစ်ပါတယ် PVTV ရဲ့ YouTube Channel ဖြစ်တဲ့youtube.com/c/pvtv မြန်မာကိုပြည်သူတွေကြည့်ရှုရတဲ့ရရှိရငွေတွေနဲ့တော်လိုင်းရေးမှာမြင့်မြတ်စွာအသက်ပေးခဲ့ကြတဲ့ຫນွေဥတူရဲကောင်းတွေရဲ့ကြံရည်သူမိသားစုတွေကိုထောက်ပံ့မှုတစုံတရာပြုလုပ်ပေးနိုင်ဖို့ရည်ရွယ်ပြီးတော့ဒုຫນွေဥတူရဲကောင်းအတွက်ຫນွေလိုက်စာချုပ်ကိုတစ်လလျင်3ဦးစာဝယ်ယူပေးလျက်ရှိနေပါတယ်တို့ຫນွေဥသူရဲကောင်းတွေရဲ့ကြံရည်သူမိသားစုတွေကိုဖေးမကူညီစောင့်ရှောက်ဖို့ငါတို့မှာတာဝန်ရှိတယ်လို့ခံယူချက်နဲ့တူတဲ့လူရှင်တွေအနေနဲ့လဲ facebook.com/ourspringshero facebook page ကနေပတ်သက်ဆက်သွယ်ဝယ်ယူနိုင်ကြအောင်ပတင်းစကားပတ်အပ်လိုက်ပါရရှင်